မညီကိုမောင်တို့တို့အတွက်ဘုရားသခင်ဌာနနေနှုတ်ကပတ်တော်ကိုယူဆောင်လာပါတယ်ကျွန်မဒီနှုတ်ကပတ်တော်ကိုအထူးပဲဆုတောင်းနေအထူးပဲဘုရားသခင်ကျွန်မကိုစကားပြောနေနှုတ်ကပတ်တော်ဖြစ်တယ်ဒီရားကမိတ်ဆွေကိုလေးဒီနေ့မှာအထူးပဲစကားပြောလိတ်မေလို့ကျွန်မယုံကြည်ရဲ့အဲ့တော့ကျွန်မတို့ကနော်ဘုရားသခင်ကကျွန်မတို့ဒီကို အထုကောင်းကြီးပေးတဲ့ဖရားဖြစ်တယ်အခုလိုကာလမျိုးမှာဆိုရင်ကျမတို့ပိုပြီးတော့တောင်မှတိတာထင်ရှားသေးတယ်ဖရားသခင်ကကျမတို့ကိုယုံကြည်ပြီးတော့ဖရားသခင်ကျမတို့ကိုအံ့နံနေကောင်းကြီးမင်္ဂလာတွေဘလောက်တောင်မှကျမတို့ရဲ့အသက်တာတွေမှာအများကြီးရှိသလဲဖရားသခင်ကအခုကာလမှာကျမတို့ကိုအံ့နံထားတဲ့အရာကျမတို့ဘဝသက်တာတွေမှာ ကျမတို့ကိုအနှံထားတဲ့အရာတွေကအเจ้าမေမဟုတ်ပါဘူး။အဲ့ဒီအရာတွေကဖယားသခင်ကကျမတို့ကိုယုံကြည်တော်ကြောင့်ကျမတို့ဒီအရာများကိုကောင်းမွန်စွာနဲ့ခြင်တွယ်နိုင်မင်းဆိုဖယားသခင်ကျမတို့ကိုယုံကြည်တော်ကြောင့်ဖြစ်တယ်။မိတ်ဆွေကျမတို့ကဖယားသခင်ရဲ့ယုံကြည်ခြင်းကို can yade du de phit par de chu maro jansa de ma patama u song kaba u chan <laughs> ma ji me so ye aran ne awa ga phaya thakin tru go yong ji de atwa cha mulo tru let the go phaya ga a din u yin ta khu long go an nan khe de phaya thakin ga tru go a din u yin ta khu long ma au <laughs> so ya de akhwen ai ma shi de taraysan ne ai ma shi ni de tipin ne ai ma shi ni de mye ji kaung ne aya khat thing go au so ya de akhwen RNA အေဝါကိုပေးခဲ့တယ်။တော့ဖျားကိုယ်တိုင်းမဲအုပ်ဆိုးတာမဟုတ်ဘူး။ အားရနဲ့ဤဝါကိုအုပ်ဆိုးရတဲ့အခွင့်ဖျားကပေးတယ်ဒီမကျင့်မမြင်ရတည်းလို့ဆောဖျားကဘလောက်တောင်မှလူသားကိုယုံကြည်စိတ်ချမှုရှိတည်းလို့ဆောမြင်တွေ့ရတယ်အဲ့တော့ဖျားကလူသားကိုနော်တရဘေသာတုံမဟုတ်ဘူးအရင်ဥယျာဉ်ထဲမှာရှိတဲ့ပစ္စည်းတွေအရင်ဥယျာဉ်ထဲမှာရှိနေတဲ့သစ်ပင်တွေတာနော်တရိတ်စံတွေကိုသူတော့ပဲသုံးဆွဲဖို့မဟုတ်ဘူးသူတော့အချို့တော့ပဲသုံးဆွဲယုံတာမကဖျားသခင်ကအဲ့ဒီအရင်ဥယျာဉ်ထဲမှာရှိတဲ့အရာတွေကို တော့ بوا 먀ပြအောင်သူတို့ကလှောင်ဆောင်နိုင်မယ့်လို့လေယုံကြည်ချင်းရှိခဲ့တာဖြစ်တယ်လူသားအဖို့မှာဖះကထိုမြလို့ယုံကြည်ခဲ့တယ်ဆိုတာကျမတို့မြင်တွေ့ရအဲ့တော့ကျမတို့ဖះသခင်ကလူသားကိုယုံကြည်တယ်လူသားအဖို့မှာစိတ်ချမှုပထမအမှုဆုံးရှိရဆိုတာမြင်တွေ့ရဖះသခင်ကလူသားကိုယုံကြည်တယ်နဲ့အမြလူသားအဖို့မှာအနှံလာတာလေမတူဘူးဖြစ်တယ် အဲ့တော့ကြည့်ကြည့်ပါအာရန်နဲ့အေဝါဖယားကသူတို့ကိုယုံကြည်တဲ့အတွက်သူတို့ရဲ့လက်သေးကိုအဲ့နဲ့ ওইን တခုလုံးကိုအဲ့နှံတယ်အရာခတ်တဲ့မြေကြီးပေါ်မှာရှိရမ क्या ဖယားဖန်စင်းတာတဲ့အရာခတ်တဲ့သူတို့ရဲ့လက်သေးမှာပဲဖြစ်တယ်သူတို့က အောင်မြအောင်လုံနိုင်တဲ့အစွမ်းတကူလေဖုရားကပေးထားတယ်ညီကိုမောင်တို့ဖုရားကမိတ်ဆွေအထဲထဲမှာအံ့ဩပွေရကောင်းတဲ့အစွမ်းတကူထည့်ထားတယ်အဲကဘာလဲဆိုရင်လုံလို့ရှိရင်တိုးပွားလာတယ်များပြားလာတယ်သူဟာဦးဆောင်နိုင်တယ်ဆိုတဲ့အစွမ်းတကူတွေဖုရားကထည့်ပေးထားတယ်ဒါပေမဲ့အာရံနဲ့အေဝကအပြစ်ကိုလုတ်ပြီးတော့မှားရွေးတဲ့နေကဆပ်ပြီးတော့ဖုရားသခင်ယုံကြည်မှုကိုသူတို့က မရတော့တဲ့အခါမှာတို့ဖယားရဲ့မျက်မှောက်တည်းကနေထွက်သွားရတယ်။ဖယားတို့ကိုအံ့နမှုတွေလဲပဲတို့ဆုံးရှုံးသွားခေရတယ်ဆိုတော့ကျမတို့မြင်တွေ့ရတယ်။အဲ့တော့ကျမတို့ကိုဖယားတစ်ခေယုံကြည်လို့ရတဲ့လောက်ကျမတို့ကဖယားတစ်ခေအံ့နခြင်းကိုခံရတာဖြစ်တယ်။အဲ့ဒါကြောင့်ကျမတို့ကဖယားတစ်ခေယုံကြည်လို့ရတဲ့အတ္တတာဖြစ်ဖို့လိုအပ်တယ်။ကျမတို့ နေ no, ာ်လ e ူလူချင e ် ore, no? းအောင်မှအแยမ် ara, းပ no? um ြ ama, ောတယ်နော aga, ်ယု ne, um aru, ံကြည်မှုရှိမှအလုပ um ်လုပ်လိ um aru, ု့ရတာတဲ wa, ့နော y ago, y ်ကျမတိ y ago, y ု့ business တွ e ေလုပ no? ်တဲ me, ့အခ um ါမှာလူတွေကပ um ြ go, ောလိ are, at ု ole, ့ရှိတယ်။ဒီအရာကဖယားသခင်နဲ့ကျမတို့လုံဆောင်တဲ့အခါမှာလေဒီတိုင်းပဲဖြစ်တယ်။ဖယားသခင်ကိုကျမတို့ယုံကြည်မှုရှိဖို့လိုအပ်တယ်ကျမတို့ client တွေလည်းအချိန်မှောင်များစွာပြောပါတယ်ဘုရားကိုယုံကြည်ပါဘုရားကိုယုံကြည်ပါဆိုတဲ့အကြောင်းကိုနော်ဒါပေမဲ့ဘုရားကိုကျမတို့ယုံကြည်မှုရှိတယ်လို့ဖယားကလေကျမတို့ကိုယုံကြည်လို့ရတဲ့အသက်တာဖြစ်ဖို့လေလိုအပ်တယ် ဒီကြမ္မာမေကောမေကြနဲ့ဖခင်တကယ်တင့်ကိုယုံကြည်လို့ရဒလားဖခင်ကတင့်ကိုယုံကြည်ပြီးတော့သူရဲ့ရှီရှိသည်မ၊သူရဲ့အဲ့နှံချင်းတဲ့လောက်အရာတွေကိုအဲ့နှံလို့ရတဲ့အတ္တတာဖြစ်ရဲ့လားကျမတို့အဲ့ဒီလိုမျိုးအတ္တတာဖြစ်ဖို့ရန်အတွက်ကိုယ့်ရဲ့အတ္တတာပြင်ဆင်ရမှာဖြစ်တယ် အာဗရာဟာဖယားတဲ့ခင်ရဲ့အံ့ဉန်ခြင်းကိုခံရတယ်။ဖယားတဲ့ခင်ကလူသားမျိုးနွယ်ထိတ်မှသူ့မျိုးနွယ်ကိုရွေးကောက်ပြီးတော့သူ့ဘုန်းတော်ကိုမြေကြီးမှာထင်ရှားစွာပြသဖို့ရန်အတွက်ရွေးကောက်တယ်။ဒါကြီးမားတဲ့အံ့ဉန်ခြင်းဖြစ်တယ်။အာဗရာဟာကိုဖယားတဲ့ခင်အကြီးအကျယ်ကောင်းချီးပေးတယ်။လူမျိုးချင်းဖြစ်စေမယ့်ဟုတ်လား။ဂဒီတော်မျိုးကိုတင့်ကိုငါပေးမယ်။တင့်အပြင်လူမျိုးတကာကိုကောင်းချီးခံစားရမယ်။ဒီလိုမျိုးဂဒီတော်တွေမအောင်ရရင်ဆိုအာဗရာဟာဖယားတဲ့ခင်ယုံကြည်မှုကိုခံရတော့ချင်ဖြစ်တယ်။ အဲ့တော့လွယ်လွယ်လေးနဲ့အာဗြဟံကောင်းကြီးရတာမဟုတ်ဘူးဖခင်ရဲ့ယုံကြည်မှုရှိတဲ့အတွက်ကြောင့်အာဗြဟံဖခင်ကဘာကြောင့်ယုံကြည်လဲအကြောင်းရင်းကိုကျမတို့ကဗောက်ခြင်းခန်းကြီး၁၆မှာကျမတို့ကြည့်ကြည့်မယ်ဆိုရင်မြင်တွေ့ရတယ်ဖခင်ငယ်ကိုရိုင်းပြောတဲ့စကားအာဗြဟံနဲ့ပတ်သက်ပြီးဖခင်ကဘလို့မြင်လဲဆိုတဲ့အကြောင်းကိုပြောထားတဲ့နေရာလေးကျမနဲ့အတူကြည့်အောင်ကဗောက်ခြင်းခန်းကြီး၁၆အငယ်၁၉နဲ့၁၉ကိုဖတ်ကြည့်အောင် ታ တော့ဖခင်ကလေငါပြုတ်မယ့်အမှုကိုအာဗြဟံအားမဖို့ပြပဲဝတ်ထားရမည်လို့အာဗြဟံကကြီးမြတ်၍တကိုးနဲ့ပြေစုံတော့လူမျိုးများ လေမိလူမျိုးအပေါင်းတို့သည်သူအဖျင်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်အเจ้าမူကားသူသည်မိမိနောက်၌ဖြစ်သောတာမျာအိမ်သူများတို့အားပြည့်ညက်မိအရာကိုငါတိဤသူတို့သည်သာရဖျားဤလန်းတို့လိုက်၍ဟောက်မှန်ဖြောက်မတ်စွာကျင့်ကြလိမ့်မည်တို့ပြည့်၍ဂတိတော်ရှိသည့်တိုင်သာရဖျားသည်အာဗြဟံ၌ပြုရသောအခွင့်ရှိလိမ့်မည်ဟုအကြံတော်ရှိ၏အဲ့ဒီမှာဗမရတယ်လေဆိုရင်အာဗြဟံဟာတဲ့ toy e endu endare ko phaya thakin ye lan do lite pho ye atwa twun tin lay me ye pinyeli me de tnia me pyo ya me so yin abraham di phaya thakin ye nok gapat do phaya thakin pyo la de zaga re ko ko dai na kha me toy e endu enda re ko le be phaya ye nok gapat do ne be twa de pho ye atwa tin pe me du phit de a chang ko phaya ga ti de atwa chau တေ S <S ာ <S <S ့ကိုချီသွားတော့ကောင်းကြီးမင်္ဂလာကိုအနှံ့နာဖြစ်တယ်။ဖယားကေအနှံ့လို့ရလာသည်ဖယားကေယုံကြည်လို့ရတော့ကြောင်းဖြစ်တယ်။ဖယားကဘာကြောင့်ယုံကြည်လို့ရတာလဲဆိုတော့ဖယားရဲ့နှုတ်ကပတ်တော်အတိုင်းအသက်ရှင်နေသူဖြစ်တဲ့အတွက်ကြောင့်ဖယားကယုံကြည်လို့ရတာဖြစ်တယ်။ဒီနေ့မိတ်ဆွေနဲ့ကျမကဖယားကေယုံကြည်စိတ်ချရတဲ့သူဖြစ်ခြင်းနဲ့ကျမတို့ကဖယားကေကောင်းကြီးပေးလို့ရတဲ့သူဖြစ်ခြင်းနဲ့ဖယားကေအိုးတူလားဟာတူဆိုရင်စိတ်ချရတယ် မြောင်မြောင်ကအနံမယ်လို့ပြောလို့ရတယ်သူတို့တို့ဖြစ်ချင်နေဆိုရင်ကျမတို့ရဲ့အတက်တာကအချားရရရှိရမှာမို့နှုတ်ကပတော်နဲ့သွာလာတဲ့အတက်တာရှိဖို့ရန်တို့လိုအပ်တယ်နှုတ်ကပတော်ကဘာပဲပြောလာပြောလာ yes i will do it နှုတ်ကပတော်ကဘာပဲပြောလာပြောလာကျမတို့က obedient ဆိုတဲ့နာခံခြင်းနဲ့ပြန်လဲတုံ့ပြန်တတ်တဲ့အတက်တာဖြစ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်တကယ်တော့နာခံခြင်းဆိုတာကမလွယ်ပါဘူးအပြင်အတက်တာမှလည်း ဖျားတဲ့ခင်တူကိုယုံကြည်လို့ရဖို့ရံအတွက်သူဟာနာခံခြင်းကိုအကျိမ်မောင်းများစွာပြသခဲ့ရတာဖြစ်တယ်။အလုံးလေးပဲသိတယ်။အာဗြဟံဘလောက်တောင်ဖိုးခပေးရတယ်။သူရဲ့တဦးရီးသောတားကိုတော့မှဖျားတောင်းလာတဲ့အခါမှာနာခံခြင်းနဲ့ယွပူဆိုရတာဖြစ်တယ်။ဒါလွယ်တဲ့ကိစ္စတော့လုံးဝမဟုတ်ပါဘူး။အလုံးလေးပဲသိတယ်။အဲလိုဒါပဲမေဖျားခင်ကိုနာခံတဲ့သူကပဲမြားစွာအဲ့နန်ချင်းခံရမယ့်ဆောင်ညီကောင်မောင်မောင်မေ့စေခြင်း ပေါ်ရတဲ့ဒီကမှလူတွေရလေကောင်းကြည့်ပေးပါကောင်းကြည့်ပေးပါပဲ။អော်နေကြတာ។ធម្មេဖះទីគិនសកោ النا ថុំេဆိုរេសိတ်និឡុងក៏មិនថេបពីទៅណេបាចារាဖြစ်တယ်။ចុមកភីកេតលោលុរីហ្វូនខោប៊ីស៊ូតោនខានណេះភះកောင်းကြည့်ပေးពោភះកောင်းကြည့်ပေးពោអចុសចូលេតកាស៊ូតោនខានយារាអားទេបមះអោអរ៉ោខណៈខណៈខោរេនីដៃកောင်းကြည့်ပေးពោပြောរេចុមកឫលេភះទីគិនកောင်းကြည့်ပေးខៃណាဖြစ်တဲ့អត់យិប្រោហេភះខោរ៉ាតែកောင်းကြည့်ပေးបាဆိုរចុមកឫលេកောင်းကြည့်ပေးបាដែរធម្មេភះရဲ့ក ကျမတို့ရဲ့နှုတ်ကနေပြောတဲ့အရာတစ်ခုတည်းနဲ့မလုံလောက်သေးဘူး။အဲ့ဒီလူရဲ့ကိုယ်ရိုင်းရဲ့အတ္တကဖယောင်းခင်အဲ့နန်လုံးရရတဲ့ယုံကြည်စိတ်ချမှုမျိုးရှိတဲ့အတ္တ။နာခံခြင်းရှိတဲ့အတ္တဖြစ်ဖို့ရန်အတွက်လိုအပ်သေးတာဖြစ်တယ်။အဲ့တော့ကျမတို့ကဒီနေ့မှာနာခံခြင်းငါရဲ့အတ္တမှာရှိနေသလား။ငါနာခံခြင်းနဲ့သွာလာတော့သူဖြစ်ရလားဆိုတာကိုကကိုမိကုန်ထုတ်ဖို့လိုအပ်တယ်။အခုကျမတို့ကဘာကြီးမှာ လူတွေတော်တော်များများကအဖို့ခပေးဖို့ဆိုတာတိတ်ပြီးတော့စိတ်မဝင်စားတဲ့အကလာကြီးရောက်လာပြီဖြစ်တယ်အိမ်တိမ်ဆောက်တယ်ဆိုရင်တော့မှနော်ကိုယ့်ကိုကိုယ်ဆောက်ပြီးဟလာကိုယ့်ကိုကိုယ်ပြင်ရတာ၄ renovation နေလုပ်ရတာ၄နော်အိမ်ကိုအလှဆင်တဲ့အလုပ်တွေဆောက်ရတာလူတွေတိတ်မလုပ်ချင်တော့အဲ့တော့နော်တခါတည်းပြင်ပြီးသားအိမ်ကိုပဲဝယ်ပြီးအဆင်သင့်တက်နေရတာမျိုးကိုပဲပို့ပြီးတော့အခုကာလာကသဘောကျလာတယ် အဲ့ရတွေကိုကြည်လို့ရှင်ဘောင်မြင်ရလဲဆိုတော့လူတွေတိတ်ဆိတ်မရှိတော့ဘူးဖြစ်တယ်เนาะအဲ့တော့ပြီးတော့သူများရဲ့အလောက်မှာတွားပြီးတော့လှုပ်ပါဟုတ်လားသူများအလောက်မှာတွားလှုပ်ပြီးတော့တင်ယူပါဆိုလို့ရှင်လဲတိတ်ပိစိတ်ဝင်စားတော့ဘူးအခုခက်လူငယ်တွေကကိုယ်ကနေကိုယ်ပဲဘော့စ်လှုပ်ခြင်းတဲ့သူတွေများလာတယ်เนาะအာတော့ငါ ကိုမိုင်ဘော့စ်လုံလို့ရနေတာပဲကိုတိုင်းဘော့စ်လုံလို့ရတဲ့အချိန်မှာဘာဖြစ်လို့သူမြရဲ့အလို့သမားသွားလုံနေမှာလဲသူမြခိုင်းတာကိုလုတ်ပြီးတော့နော်သူမြပြောတဲ့အရာငါဘာဖြစ်လို့ခံနေတော့မှာလဲအဲ့တော့ငါငါပဲဘော့စ်လုပ်မယ်ငါစီမှာပဲလူတွေပြန်ပြီးအလို့လုံရင်လို့မဟုတ်ရင်လေငါတယောက်တည်းလုပ်မယ်နော်အဲ့တော့ကျမတို့အဲ့လိုမျိုးကာလကြီးဖြစ်တယ်အဲ့လိုမျိုးလူတွေများလာတဲ့ကာလကြီးဖြစ်တယ် အော်အဲ့တော့ကျမတို့လေဘလို့ဒီမှာကြည့်ရှုနေတဲ့ညီကိုမောင်တို့တွေလေဘလို့အတွေးခေါ်ရှိလဲတော့ကျမမသိဘူးဒါပေမဲ့ဘသူမှဆောင်းပြောတာမဟုတ်ပါဘူးဒီကာလကြီးရဲ့ဖြစ်ပျက်နေတဲ့အရာကိုကျမပြောပြတာဖြစ်တယ်အဲ့တော့လူတွေကငောဒီလိုအတွေးခေါ်မျိုးတွေများလာပြီ။ဒီဟာကဘာအပြတတ်နေလဲဆိုလူတွေကအဖို့ခတ်တိတ်မပေးချင်တော့ဘူးဖြစ်တယ်။သူများရဲ့အလို့ကိုလှုပ်တဲ့ခါမှာအဖို့ခတ်ရှိတယ်။သူများရဲ့လမ်းညုံမှုနောက်ကိုလိုက်ရတယ် သူပြောတဲ့စကားဟုတ်လားတထင်းဆိုလဲတထင်းအထက်အရာရှိဆိုလဲအထက်အရာရှိပေါ့သူတို့တွေပြောတဲ့စကားကိုနားထောင်ရတယ်လမ်းညွှန်ချက်တွေကိုလိုက်နာရတယ်အဲ့ဒီအတွက်ကြောင့်အဲ့ဒါကိုသိမလုပ်ချင်တော့ဘူးနော်ကိုကိုပဲကိုကကိုဘော့စ်လုပ်လိုက်မယ်ဆိုပြီးစိတ်ကပို့ပြီးတော့များတယ်အဲ့တော့ဒါပေမဲ့တကယ်လည်းမသူများရဲ့အလုပ်မှာတွားလုပ်ကြည့်ဖို့ရင်တော့လိုအပ်တယ်လို့ကျမကတော့မြင်တယ်ဘာဖြစ်လို့လဲဆိုတော့ဒါမှပဲ သူများဆီအညီချမလို့သင်ယူလို့ရမှာဖြစ်တယ်။နော်ဘယ်လိုမျိုးစိတ်အားကြီးခြင်းတွေနဲ့သူတို့အလုပ်လုပ်လေးဆိုတာသင်ယူလို့ရမှာဖြစ်တယ်။ business ဒီစတဲ့အခါမှာနော်ကိုယ်တိုင်းကလုတ်တဖို့ဆိုတာကသူများဘလို့လုတ်လေးဆိုတာကိုသင်ယူမှပဲလုတ်တတ်မှာဖြစ်တယ်။နော်သင်ယူဖို့လိုအပ်တယ်။အဲ့ဒီအတင်းအဖွဲနဲ့ဘယ်လိုမျိုးအလုပ်လုပ်တယ်လေ။စသဖြင့်ဒီအရာတွေကကိုယ်တိုင်းတယောက်တစ်လေလုတ်တာနဲ့လုံးဝမတူတဲ့ အရာမျိုးဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကအဖွဲလိုက်နေအလုလုတက်ဖို့နေနော်ကြ iao နဲ့တက်စည်းခံတက်ဖို့လေဟုတ်လားအဖွဲလိုက်စိတ်အားကြီးစွာနဲ့အလုလုတက်အရာတွေကဒါရီအသူများရဲ့ company မှာနော်သူများရဲ့အလုပ်ငန်းတွေမှာသွားရောက်ပြီးသင်ယူဖို့ရန်တော့လိုအပ်တယ်ဒါပေမဲ့ဒီကာလမှာလူတွေတိတ်မလုပ်ချင်တော့ now be အခုကာလာဆိုရင်ပို့ဆိုးတဲ့အရာကဘာလဲဆိုတော့ democracy kit ဖြစ်တယ်เนาะအဲ့တော့ဒီအရာကိုနိုင်ငံတိုင်းကလည်းနှစ်သက်တယ်ကျွန်မကိုယ်တိုင်လည်းပဲ democracy ရဲ့ snippet တွေအချို့တွေသဘောကျတယ်ဟုတ်လားလူရဲ့အခွင့်အရေးတွေဟုတ်လားအာသာသဖြင့်ဒီအရာတွေကိုအချို့အရာတွေကောင်းတဲ့အရာတွေရှိပါတယ်ဒါပေမဲ့အရာခက်သိန်းကိုတော့ကျွန်တော်တို့က democracy ပုံစံနဲ့တွားလို့မရဘူးဖြစ်တယ် ဖခင်တကင်တော်ဘီရဒိမိုကရေစီသွားလုပ်လို့မရဘူးကိုရောကျွန်တော်ရဲ့အခွင့်အရေးဟလားကျွန်တော်ရဲ့လုပ်ပိုင်းခွင့်ဖခင်တကင်ကျွန်တော်ဘာမှပြန်မပြောနဲ့ဆိုတာမျိုးကျွန်တော်တို့လုံးလို့မရဘူးဖြစ်တယ်အခုကြီးရှုနေညီကောင်မတို့ရိဆိုရင်လည်းအမေရိကန်နိုင်ငံမှနေတဲ့သူတွေဖြစ်တဲ့အတွက်ကြောင့်မို့လို့အမေရိကန်နိုင်ငံကလည်းအခုဆိုရင်နော်ဒိမိုကရေစီနိုင်ငံဖြစ်တဲ့အဲ့ဒီတွေ့ကြုံအများစွာသူတွေကကိုယ့်ရဲ့ဆန္ဒထုတ်ဖော်ရတယ်နော်ကိုယ့်ရဲ့ဖြစ်ချင်တဲ့အရာတွေကိုပဲနော်ပြပြရတာရိအများကြီးမြင်ဘူးမှာအချို့အရာတွေကလည်း ကောင်းနေဘက်ကလည်းရှိတယ်လို့ဒါပေမဲ့အချို့သောအရာတွေကကျမတို့ရဲ့အတတ်တာထဲမှာငါဖြစ်ခြင်းနေဆိုတဲ့အရာတစ်ခုတည်းနဲ့သွားလို့မရတဲ့အရာတွေလေအများကြီးပဲရှိတာဖြစ်တယ်အဲ့တော့ကျမရဲ့အတတ်တာထဲမှာကျမဘာမြင်တယ်လဲဆိုလို့ရှင်ဖယားသခင်နဲ့တွားတဲ့အခါဖယားခင်ယုံကြည်စိတ်ချရတဲ့လူတစ်ယောက်ဖြစ်လာဖို့ကတော့ငါဖြစ်ခြင်းနဲ့အရာငါလုပ်ခြင်းနဲ့အရာငါပဲဥဆောင်မယ်ငါပဲ သွားမင်းဆိုတဲ့အရာနဲ့တွားလို့မရဘူးဖြစ်တယ်ဘုရားသခင်ရဲ့ပြောတဲ့နှုတ်ကပတ်တော်ဘုရားသခင်ရဲ့အကျံစီဘုရားသခင်ရဲ့အလိုတော်ကိုကျမတို့ကဝင့်ခံတတ်ဖို့ရန်အတွက်အယံနဲ့အရေးကြီးတာဖြစ်တယ်ဘုရားသခင်ရဲ့စကားတော်ဘုရားရဲ့အလိုတော်ကိုကျမတို့ကမတိပဲနဲ့ဘုရားသခင်စကားတော်ကိုနားထောင်ခြင်းမရှိပဲနဲ့ကိုလှုပ်ချတဲ့အရာကိုလှုပ်ပြီးတော့ ကောင်းကြီးပေးပါကောင်းကြီးပေးပါကျွန်တော်တို့စွတောင်းနေလို့တော့မရဘူးဖြစ်တယ်ဖခင်မိတ်ဆွေကိုယုံကြည်လို့ရသလားဆိုတာမိတ်ဆွေသူရဲ့စကားတော့ကိုဘလော့ခ်တီအလေးနဲ့ထားလေဘလော့ခ်တီတမ်ဘိုထားလေဘလော့ခ်တီလိုက်နာမှုရှိတယ်လေဆိုတဲ့အရာကိုဖခင်ကကြည့်ရှုနေတာဖြစ်တယ်အာမင်အဲ့ဒါဒီမိုကရေစီနိုင်ငံမှာမိတ်ဆွေနေထိုင်နေ ကေ um are, ised, o, ာင in voilà you know, ်းပါတယ်ဒါပေမဲ့ဖရားတခင်နဲ့တော့အဲ့ဒီစနစ်မျိုးသွားမလုပ်ပါနဲ့ဖရားတခင်ကသူ့ရဲ့စကားနဲ့သူ့ရဲ့အလိုတော်ကိုလိုက်ပြီးတော့လိုက်လျှောက်တဲ့သူကိုပဲညာဆိုတော့ကောင်းချီးမင်္ဂလာတွေကိုအံ့နံမှာဖြစ်တယ်ဆိုတော့ကျမပြန်လည်ပြီးတော့တတိပေးချင်တာဖြစ်တယ်အာမင်ဖရားတခင်ကမိတ်ဆွေကိုဖော်ပြတယ်ဖရားတခင်သူ့ရဲ့လန်းကိုလိုက်ဆီချင်တယ်ဒါတခါလေးကြောက်လို့ရှိရင်ကျမတို့ကတော့အာကိုစိတ်ကျေနပ်ဖို့ငါကြိုက်တာငါလုပ်မယ်ဆိုတဲ့အရာတွေပဝင်းကျင်မှာလွှမ်းမိုးလာတဲ့အခါပဝင်းကျင်စနစ်တွေကလွှမ်းမိုးလာတဲ့အခါမှာကျမတို့က นาคัญช์โซเรอะยะအသိန်းလုံးနဲ့မိသားစုနဲ့ခရိယအသက်တာတွေမှာကတော့မသိလို့ရှင် ఓ ဟောင်းနဲ့စနစ်ကြီးတစ်ခုလိုမြင်တက်လာတာဖြစ်တဲ့ no မဟုတ်ဘူးဖြစ်တဲ့ဒီนาคัญช์ ਦੀ နှစ်ပေါင်းများစွာခရေကဖျားကဲအလုံးလုံးတဲ့နီးလံဖြစ်လို့အခုကာလမှာလည်းนาคัญช์ရှိတဲ့သူကိုကောင်းကြီးပေးเร အရာဖြစ်တယ်ဆိုတော့အားလုံးကိုနားလေးစေခြင်း ਨੇ အာမင်အဲ့တော့ကျမတို့ကဘေးနိုင်ငံမှာပဲနေနေကျမတို့ကဘေးလူမျိုးပဲဖြစ်နေပါစေဒီနေ့ဒီနှုတ်ဘတ်တော်တွေကကျမတို့ကိုတုံ့နဲ့နေရအရာနှုတ်ဘတ်တော်တွေကကျမတို့ကိုပြောနေရအရာတွေကကျမတို့လိုက်ရှောက်ရမယ့်အရာတွေဖြစ်တယ်ဟာလေလူးယာအာမင်ဒီတို့လူတွေကခခဲတဲ့အရာပင်မန်းတဲ့အရာတွေတိတ်ပြီးအဖို့ကမပေးခြင်းနဲ့ခလွေလွေနဲ့မြင်းမြင်း ကောင်ကြီး ਆਂ में नीलान ရှားတယ်လွေလွေနဲ့မြ мян အောင်မြင်မဲ့ नीलान ကိုရှားတယ်အဲ့တော့မထူးဆဲမှာဘူးလွေလွေနဲ့မြ мян သူတို့ကောင်းကြီးပြန်ကုံသွားတာလေလွေလွေနဲ့မြ мян သူတို့ရဲ့ဘဝအတတားတွေမှာဆုံရှုံသွားတဲ့အရာတွေကမထူးဆဲမှာဘာဖြစ်လို့လဲဆိုတော့သူတို့ကနာခံခြင်းမရှိတဲ့အတွက်ကြောင့်ဖြစ်တယ်ဖျားပေးလာတဲ့အရာတွေဟာဖျားသခင်ကယုံကြည်မှုကြောင့်ရလာတာဆိုတော့ နာလေဖို့ရင်တွဲလို့အပ်တယ်အာမင်အဲ့တော့အာဗြဟံကအရာရာမှသူနားထောင်တယ်သူရဲ့တတတာကဖခင်ပျိုးလာတဲ့ဇကာတိုင်းသွားတဲ့အသက်တာဖြစ်တယ်ကိုတိုင်းနားထောင်ုံသာမကဘူးသူရဲ့တာသမိတွေသူရဲ့အိမ်မှာရှိတဲ့ဂျွန်နဲ့အားလုံးကိုလေဖခင်ကြီးရဲ့နှုတ်ကပတ်တော်နဲ့ဖခင်ကြီးရဲ့အလိုလိုကိုတင်ကြားပေးနေသူဖြစ်တယ်အဲ့ဒါကြောင့်ခုနကကျမတို့ဖတ်ခဲ့တဲ့ကမ္ဘာဦးကျမ်းခန်းကြီး session မှာဘုရားကပြောတယ်အာဗြဟံကမိမိလူတော့ကိုပြည့်ညံ့မဲ့အရာကိုငါတိတယ်ဖခင်ကြီးရဲ့ အ न्न ဂျင်းဘုဒူရီယာခံရမလို့ဆိုလို့ရှိရင်သူများကိုပြန်သင်ပေးတဲ့သူသူများကိုပြန်လဲပြီးတော့ဆွေးခေါ်တဲ့သူဖယားရဲ့နှုတ်ခတ်တော်နဲ့တွားလာတက်ဖို့ရတဲ့သင်ပေးတဲ့သူတွေကဖယားတစ်ခင်ယုံကြည်ခြင်းကိုခံရမယ့်သူတွေဖြစ်တယ်။အာမင်အဲ့တော့အာဗြဟံကသူ့ရဲ့အိမ်မရှိတဲ့သားသမီးတွေကို ဖျားတဲ့ကေရဲ့စကားနေပဲ توا ဖို့တင်ပေးတယ်အဲဒါကြောင့်ကဘာပေါ်မှာဂျူးလူမျိုးတွေကလေသူတို့ရဲ့အခြေအနေကိုသူတို့မကြည့်အမေဖျားတဲ့ကေနှုတ်ကိုဘက်တော့သူတို့ဘာကလေးပေးထားလေအဲ့ဒီအရာကိုပဲသူတို့ကယုံကြည်တာဖြစ်တယ်ကဘာမှာသူတို့ကတစ်ချိန်လုံးကအခြားနိုင်ငံတွေအသီးအကိုကျော်သွားတယ်နော်ကဘာမှာသူတို့ refugees နေနိုင်ငံခြားတွေမှာဖြစ်တယ်ဒါပေမဲ့အဲ့ဒီချိန်မှာခရက်ကသူရဲ့ယုံကြည်မှုကနှုတ်ကပတ်တော်ပဲငါတို့ကိုဖျားကောင်းကြည့်ပြိမယ်ငါတို့ကတရားကြားလရှင်ဂရီတော်မြေကိုပြန်ရမယ်ဖျားကံငါတို့ကိုအမိမဖြစ်စေဘူးခောင်းဖြစ်စေမယ်ဆိုပြီးသူတို့ယုံကြည်ခဲ့တယ်ဒါကြောင့်မလို့ Israel ကသူရဲ့နိုင်ငံပျောက်သွားပြီမဲ့လေးပဲပြန်လီပြီးတော့နိုင်ငံသူးထောင်နိုင်တဲ့အခွင့်ကိုပြန်ရတယ်ကဘာပေါ်မှာအခုဆိုရင်အောင်မြင်ဆုံးလူမျိုးတွေမှာတော့တမျိုးဖြစ်တဲ့လူမျိုးတွေဖြစ်လာတယ်ဘာကြောင့်မို့လို့လဲဖျားရဲ့နှုတ်ကပတ်တော်ကို အာဗြဟံရဲ့သားမျိုးတွေဟာဆွေးလန်းနေအတွက်ကြောင့်အဲ့ဒီတော့အာဗြဟံကလေသွေးသားမျိုးတွေကိုအဲ့လိုပြန်ပြင်ပေးနိုင်ခဲ့တယ်။ဒီနေ့ကျွန်မတို့ရဲ့အသက်တာဟာဖျားယားခြင်းပိုပြီးအနှံလို့ရလာဖို့ရဲ့အတွက်ဖျားယားခြင်းယုံကြည်မှုတွေကျွန်မတို့ရဲ့အသက်တာထဲမှာရလာဖို့လို့ကျွန်တော်တို့သူများကိုပြင်ပြီးသင်ပေးတတ်တဲ့သူဖြစ်ဖို့လိုတယ်။အဲကြောင့်ပေါလုကလည်းတိမောသေးကိုပြောတယ်။တိမောသေးမင်းလူတွေကိုအနှံဖို့ရန်အတွက်ယွေးချေတဲ့အခါမှာ သူ့ဓားကိုပြန်လည်ပြီးတော့သင်ပြီးနိုင်နေသူတွေကိုပဲအဲ့နံမာတဲ့တရားကအရင်ကိုပညာရှိတဲ့အကြဉာဉ်ပေးချက်တစ်ခုဖြစ်တယ်လူတိုင်းကိုမအဲ့နံနဲ့ဒါဖယားသခင်နိုင်ငံတော်ရဲ့ principle ဖြစ်တယ်ဖယားကလူတိုင်းကိုမအဲ့နံမှုဖြစ်တယ်ဖယားသခင်သူတွေကိုအဲ့နံတယ်လေနှစ်တိခန်းကြီးနှစ်အငယ်နှစ်မှာတတ်တဲ့အများရှိဒီနင့်ငါချန်လိုက်ကြားရပြီးတော့အရာတွေကိုသစ္စာနဲ့ပြေဆုံး၍သူဓားတွေကိုတွန့်တင်ခြင်းကတတ်ဆွမ်းနိုင်သောဒုရိုနိုင် အပ်ပေးလို့အာမင်အဲ့ဒီဖရားသခင်ကဘယ်သူတွေကိုအပ်ပေးလဲသူများကိုပြန်သင်ပေးနိုင်တဲ့သူတွေကိုအပ်ပေးတယ်။တင်းမိတ်ဆွေတင်းချမကသူများတွေကိုပြန်သင်ပေးနိုင်တဲ့သူလား။သူများတွေကိုပြန်လည်ပြီးတော့ဖရားရဲ့နှုတ်ကပတ်တော်နဲ့ဝေငှပေးတဲ့သူတွေလား။အဲ့လိုမျိုးလူဖြစ်တယ်ဆိုရင်ဖရားသခင်ကပြန်လည်မိတ်ဆွေကိုထပ်၍အနှံမှာဖြစ်တယ်။ကျွန်မအနေနဲ့စဉ်း考ခြင်းနဲ့ကြီးရှုနေတဲ့ညီကောင်းတော်မတွေကျွန်မတို့ဟာ ဒီနေ့ပင်လေတေလိုဖြစ်နေလို့မရဘူးကျမတို့သေးကိုဝင်လာပြီးဘာမှပြောင်းလဲစီးထွက်မှုမရှိတာမျိုးမဖြစ်ဖို့လိုတယ်ကျမတို့ဒီနုကဘတ်တော့ရီချားတယ်ချားတယ်နော်နုကဘတ်တော့အကောင့်တွေပဲလိုက်စားတယ်နော်အခုဆိုရင်ပေါ်ဆိုးတယ်နော်အင်တာနက်တွေပုံးများလာတဲ့ခေတ်မှာနော်ချန်နယ်လေးတစ်ခုပြီးတစ်ခုဖ я เจ้าတွေတစ်ခုပြီးတစ်ခုတနေကုန်တက်ကြတယ် ကောင်းပါနဲ့နှုတ်ဘက်တော်နဲ့ကိုယ့်ရဲ့အသွေးခေါ်리고ဖြေ့ထားတာဒါပေမဲ့ကျမတို့ဒီအရာတွေကသူများကိုပြင်လေပြီးတော့မွွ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  သူများကိုပြင်လေသွန်သင်ပေးနိုင်တဲ့သူသူများကိုပြင်လေပြီးတော့ lesson သင်နိုင်တဲ့သူဖခရဲ့နိုင်ငံတော်ထဲမှာဆွဲခေါ်တဲ့သူ லோக ဘတ်တော်ကိုဝေငှတဲ့သူအဲလိုမျိုးလူတွေကျမတို့ကိုဖြစ်ဖို့ဘုရားသခင်အလိုရှိရာဖြစ်တယ်။အမေအဲ့ဒီအဆင့်ကိုကျမတို့သွားရအောင် hallelujah ကျမတို့ခုနော အိမ်မှာပဲတရရတရမှာအချင်းကုန်နေတာမျိုးမဟုတ်ဘဲနဲ့နှုတ်ကဘတ်တော်တွေကိုကျမတို့အပြင်ထွက်ပြီးလူတွေနဲ့တွေ့တွေ့လို့မရဘူးဆိုရင်ဖုန်းနဲ့ကျမတို့ဝင်ငှဘို့ရံတွက်လိုအပ်တယ်ဟုတ်လားကျမတို့ cell group တွေမှာပေါဝင်ပြီးတော့ cell group တွေမှာအချင်းချင်းမိသားဟာရဖွဲ့ခြင်းနဲ့ဝင်ငှဘို့ရံတွက်လိုအပ်တယ်အာမင်ဘုရားသခင်ကကျမတို့ကိုအလိုမျိုးလောက်တဲ့ဖို့ရံတွက်အလိုရှိတာဖြစ်တယ်အဲ့တော့ကျမတို့ဒီဘုရားသခင်ယုံကြည်အနံ့ချင်းရာဘို့ရံအတွက် ကိုဘကလည်းပြင်ဆင်ဖို့လုပ်တယ်ဖခင်ကလူတိုင်းကိုကြီးမားတဲ့အရာတွေအံ့နံတာမဟုတ်ဘူးအာဗြဟံကိုကောင်းချီးပေးတာဟာအာဗြဟံဒီ तू တပားကိုပြက်လေတွန်းတစ်နိုင်လို့ဖြစ်တယ်ဒီနေ့တင်းကိုလေဖခင်ကောင်းချီးပေးတာဒီတင်းဟာအာဗြဟံလိုမျိုးအသက်တာရှိတော့ကြောင်းဖြစ်တယ်အာမင်အဲ့ဒီတော့အာဗြဟံကကိုတိုင် အဲ့ဒီပြင်အာဗြဟံကဖိယားပုရင်ယုံကြည်လို့ရတဲ့မိတ်ဆွေဖြစ်တယ်။ကျမတို့ခုနကတော့ကဖကေတဲ့ကဗောက်ချန်ခန်းကြီး78မှာဖိယားပုရင်ကအာအာကျမတို့ခုနကခနာကဖကေတဲ့ကဗောက်ချန်ခန်းကြီး78မှာဖိယားပုရင်ကအာဗြဟံကိုတဲ့ငါတောတုံလေးဂိုမောရာမြို့ကိုဖျက်စီးမဲ့အရာကငါမပြောပဲနဲ့ဝတ်ထားပြီးတော့မနေဘူးတဲ့အာဗြဟံကငါရဲ့မိတ်ဆွေဖြစ်တယ်။ငါသူ့ကို what to ပြတော့ဘာမှမလုပ်ဘူးငါသူ့ကိုပြောပြမယ်အာဗြဟံကိုဖယားသခင်ကလေယုံကြည်ရတဲ့မိတ်ဆွေတယောက်လိုမျိုးသတ်မှတ်တယ်။ဘာကြောင့်လဲဆိုတော့အာဗြဟံကဖယားခင်ပြောလာလို့ရှိရင်ဖယားသခင်ရဲ့ဝင်လာတဲ့အရာတွေကိုဖယားရဲ့နှလုံးသားကိုကြည့်ရှုပြီးဖယားရဲ့နှလုံးသားကိုနားထောင်ပြီတော့တင်လေးတုံပြတ်မယ်ဆိုတော့ဖယားသခင်တိတော့ချမ်းဖြစ်တယ်။ကျမတို့ဒီဒီနေ့ဖယားရဲ့နှလုံးသားကို နာထောင်တက်တဲ့သူတွေဖြစ်ရလားကျမတို့ကဒီနေ့ကိုယ့်ရဲ့နှလုံးသားအံကိုပဲကိုးချားနေပြီးတော့ကိုယ်လုံးချင်နာကိုပဲကိုတည်တဲ့သူတွေလားဓမ္မမုတ်ရဘုရားရဲ့နှလုံးသားကိုနားထောင်နေသူတွေလားဘုရားခင်ကရှာနေတယ်သူ့ရဲ့နှလုံးသားကိုကြားပြီးတော့သူ့ရဲ့နှလုံးသားရဲ့အလိုကိုပြည့်စုံစေမယ့်လူတွေကိုရှာနေတယ်မြေကြီးပေါ်မှာဘုရားကကြည်တယ်ဘီသူကမြတ်ဘုရားခင်ကိုစိတ်ဝင်စားတယ် ဘသူကမဖျားရဲ့အလိုတော်ကိုစိတ်ဝင်စားတယ်ဒီကာလမှာအမေရိကန်နိုင်ငံမှာဖျားခင်လုပ်မဲ့အရာကိုဘသူကများစိတ်ဝင်စားလဲ ဖျားရတဲ့တောတုံနဲ့ဂိုမောရာမြို့အကြောင်းကိုအာဗြဟံကိုပြောပြတဲ့အခါအာဗြဟံကဖျားတဲ့ခင်နဲ့ထတ်တူစိတ်ဝင်စားတယ်။အဲ့ဒီမြို့လား။အိုးငါနေတဲ့မြို့မှမဟုတ်တာ။ငါတို့ဘာအကျိုးရှိမှမို့လို့လေ။ဆိုပြီးတော့အာဗြဟံမတွေးဘူးဖြစ်တယ်။ဖျားတဲ့ခင်တွေးသလိုပဲ။ဖျားတဲ့ခင်မြင်သလိုပဲ။ဖျားတဲ့ခင်ကတောတုံနဲ့ဂိုမောရာမြို့ကိုမဖြည့်ဆီးချင်ဘူး။ဖျားတဲ့ခင်ကအပြစ်ရှိတဲ့သူတွေကိုနော်အပြစ်ပေးရတာနစ်သက်တဲ့ဖျားမဟုတ်ဘူး။အပြစ်ရှိတဲ့သူတွေနောင်တာရပြီးဖျားစီပြန်လာတာကိုနစ်သက်တဲ့ဖျား တဲ့ဆိုတော့အာဗြဟံတည်တယ်အဲ့ဒီလိုမျိုးဖခင်ဖြစ်တဲ့သူဒီမျိုးကိုဖြည့်ဆည်းဖို့ရန်တို့ဖခင်ကအလိုမရှိဘူးဖခင်ရဲ့အနေလုံးသားနာကျင်ရတယ်ဆိုတော့အာဗြဟံထက်တူခံစားရတယ်အဲ့ဒီအတွက်ကြောင့်ဖခင်ကသူစိတ်ဝင်စားနေပြောင်းမေးတယ် អព្យ oh, si si oh, so ាធិការទីញိ oh, oh e ke, ne, ု့ကိုក៏មិនផ្ទះស៊ីបាណេទីញို့មកဖြំបីលុ90ឈីយ៍កូនរទីញို့ကိုមិនផ្ទះស៊ីបាណេលុปลี่ยนលីពីរភាយធិការឈីម៉ောက်មកសុដောင်းលីដកបាលេសောភាយនេះអឌូឌូអលោលោឈិនចិត្តភាយធិការណលងដាគូតេមបូថារីតកិសិមមណេមេសវីត្យោកកេទូភាយធិការនេះអឌូឌូអលោលោឈិនណេណលងដាရှိទេទូភិតេ တ쟁ဖရားကအာဘရန်ကိုငမိတ်ဆွေလို့ခေါ်တယ် မတော်မတိပဲနဲ့ငါဘာမှမလုပ်ဘူးလို့ပြောတယ်။ဒါဘာလဲ?ယုံကြည်စိတ်ချမှုဖြစ်တယ်။ဖခင်ကတောတုန်းကဂိုမောရာကိုအာဗြဟံရဲ့လက်ထဲကိုထဲထားခြင်းဖြစ်တယ်။အာဗြဟံပြောတဲ့အတိုင်းအာဗြဟံတောင်းဆိုတဲ့အတိုင်းငါလုပ်မယ်လို့ဖခင်ကစုံပြစ်ချက်ချခြင်းဖြစ်တယ်။သင်မိတ်စစ်တဲ့လက်ထဲမှာ American နိုင်ငံကိုဖခင်ထဲပေးလို့ရလား။သင်ရဲ့လက်ထဲမှာမြန်မာလူမျိုးတွေကိုဖခင်ထဲပေးလို့ရလား။သင်ကို အဲ့လောက်ထိယုံကြည်စိတ်ချရပြီလားတင်းကိုအဲ့လောက်ထိယုံကြည်စိတ်ချလို့ရပြီလားတင်းဘလောက်များဖယားရဲ့နှလုံးသားကို sensitive ဖြစ်လေဆိုရဲအရာကိုကြည့်ရှုရင်သိနိုင်တာဖြစ်တယ်။ဖယားရဲ့နှလုံးသားကိုသင်တကယ်ပဲစိတ်ဝင်စားသလားဖယားကခံစားတဲ့အတိုင်းခံစားပြီးတော့ဖယားကိလေအတူတူအလုံးလုံးဒလားအချို့လူတွေရဲ့စိတ်မဝင်စားဘူးเนาะ American နိုင်ငံလားပျက်စီးသွားရင်လည်းကိစ္စမရှိဘူးငါထောက်ပြချင်ရနေပြီးတာပဲเนาะငါတို့အေး စင်ပြင်းပြီတာပဲဘေးအိမ်ကဘာဖြစ်ဖြစ်ဒီမျိုးကြီးတစ်ခုလုံးပြာကျသွားလဲငါအိမ်ကြံသေးရသည်တယ်ဘသူတေးတေးငတေးမရင်ပြီရောဆိုတဲ့အတွေးခုံမျိုး جماعه တို့မှာရှိလို့မရဘူးဖြစ်တယ်မြေမာလူမျိုးတွေမြေမာနိုင်ငံမှာငက်ပြက်ပြီးဒုက္ခရောက်နေလား ငါတိ <S <S ု <S <S ့အစင်ပြေနေတာပဲငါတို့မလေးရှားမှာအစင်ပြေနေတာပဲလို့ကျမတို့တွေးလို့မရဘူးဖြစ်တယ်ငါတို့အမေရိကန်မှာအစင်ပြေနေတာပဲငါတို့ကောင်းတဲ့အကြောင်းတွေတက်ရတယ်ငါတို့ကောင်းတဲ့အိမ်မှာနေရတယ်ငါတို့အစင်ပြေတယ်ငါတို့စားတောက်နိုင်တယ်ငါတို့မှာကိုယ်ပိုင်ကားတွေရှိတယ်ငါတို့မှာအကောင်းဆုံးအကြောင်းတွေရှိတယ်အကောင်းဆုံးပညာရေးတွေရှိတယ်ဆိုပြီးတော့ကျမတို့နေနေလို့မရဘူးဖြစ်တယ်ဖျားကင်နှလုံးသားကဘာလဲ ဖယားကံဘလို့ခန်းစားတယ်ဖယားခန်းစားတဲ့အချိန်ကျမတို့ခန်းစားဖို့လိုတယ်ဖယားကကျေကွဲတဲ့အချိန်ကျေကွဲဖို့လိုတယ်ဖယားကအလိုရှိတဲ့အချိန်အလိုရှိဖို့လိုတယ်အဲ့ဒီအရာကဖယားကကျမတို့ကိုဘလို့တိယုံကြည်လို့ရသည်လဲဆိုတဲ့အရာကိုဖော်ပြနေတာဖြစ်တယ်ဖယားကသွေးစိမ့်နှလုံးသားကိုစိတ်မဝင်စားပဲနဲ့ကိုကောင်းကြည့်ရဖို့ပဲစိတ်ဝင်စားတဲ့သူတွေကိုအများကြီးမအံ့နံမှုဖြစ်တယ်မချခင်မှာဖယားကလူအချို့ရဲ့ အမေရိကန်နိုင်ငံမှာနေတဲ့မြန်မာလူမျိုးအချို့တွေဖျားခင်ကြားခင်မှာကြီးစွာသောအခွင့်အရေးတွေအံ့နံပေးလိုက်မိမြို့တွေမှာတင်လို့မြန်မာလူမျိုးဖြစ်ပေမဲ့အအိုးပေါ်ရဲ့မျက်နှာဒါရီရကြလိုက်မိအစိုးရဌာနတွေမှာလုပ်ငန်းတွေမှာအရူးကြီးကြီးတွေဖျားခင်တင်လို့ကိုပေးလာတော့မှဖြစ်တယ်လုပ်ငန်းခွင်တွေထဲမှာတာမန်အလုံးသမားတွေပဲမဟုတ်တော့ဘူးတကယ် take up management levers ma no superior lever ma executive levers ma အလုပ e ်ရတဲ de, ့သူတွ e de, ure, ေများဆိုပေါ်လာလိမ့်မယ်ဒါပေမဲ့အဲ့ဒီသူတွေကအခြားသူတွေမဟုတ်ဘူးဖျားသခင်ရဲ့နှလုံးသားကိုသိတဲ့ဖျားရဲ့မိတ်ဆွေတွေဖြစ်တယ်ဖျားနှလုံးသားကိုထတ်တူခံစားပြီးတော့အဲ့ဒီသူဆူတောင်းနေတဲ့သူတွေဖြစ်တယ်အမေရိကန်လူမျိုးတွေတို့ဝインターရှိတဲ့သူတွေမြန်မာလူမျိုးတွေတို့ဝインターရှိတဲ့သူတွေဖျားချစ်တဲ့လူတွေအားလုံးကိုဖျားနှလုံးသားနဲ့ချစ်တဲ့သူတွေဖြစ်လိမ့်မယ်အဲ့ဒီသူတွေအတွက်ကျွန်မ profit ရတယ်။ဒါတော့မကြခင်မှာအောဘွေရဖခရဲ့ကြီးစွာသောအံ့ဉာဏ်ချင်းသူ့ရဲ့လက်သေးမှာရောက်လာတော့မှာဖြစ်တယ်။အာမင်ဟာလေလုယ။ဖခကယုံကြည်လို့ရတဲ့သူဖြစ်ပါစေ။အာဗြဟံကဖခင်ရဲ့နှလုံးသားနဲ့ထိတွေ့တဲ့ဖခင်ကယုံကြည်စိတ်ချရတဲ့သူဘာကြောင့်ဖြစ်လဲဆိုတော့အာဗြဟံကဖခင်ကပေးတဲ့အရာအလုံးကိုဖခင်ဥစ္စာလို့ပဲသူသတ်မှတ်လို့ဖြစ်တယ်။ အဘရန်ကိုဖခင်ကကောင်းချီးပေးတယ်။သူဟာတကယ်တော့သားမရနိုင်တဲ့လူတစ်ယောက်ဖြစ်တယ်။သူရဲ့မိမကလည်းအမျိုးမဖြစ်တယ်။သူတို့ကသားသမီးမရနိုင်ဘူး။ဒါပေမဲ့ဘုရားကသူ့ကိုပြောတယ်လူမျိုးကြီးရဲ့ဖခင်ဖြစ်စီမယ်။အဲ့ဒီတော့သူ့ကိုဘုရားကနမိတ်လက္ခဏာနဲ့ဒါအိဇက်ကိုပေးတယ်။ဒါအိဇက်ကိုသူ့အသက်ကြီးမှပဲရလာတယ်။ဒါပေမဲ့တည့်ရလေးကြကိုဘုရားကသူ့ကိုအဲ့ဒီဒါအိဇက်ကိုပြောင်းတောင်းတယ် အမရန်တဒါဟာအရင်ခတ်ခဲတဲ့အရာပါပဲဒါမဲ့ဖခင်တောင်းတဲ့အခါမှာလေးသူနှစ်ခါမငင်းဘူးဖခင်တောင်းတဲ့အခါတားကိုနောက်နေမှာချက်ချင်းရစ်ပူဇော်ဖို့ရန်အတွက်တွားတယ်ဖခင်ပြတဲ့တောင်းကိုတွားတယ်ဖခင်ပြတဲ့နေရာမှာရစ်ပူဇော်ဖို့ရန်အတွက်သူလှုပ်ဆောင်ခဲ့အဲ့ဒီအရာကိုဖခင်ကငြင်းတဲ့အခါမှာအာဗရာဟံကငါစိတ်ချလို့ရတဲ့လူဖြစ်တယ်ဆိုတော့ငြင်းတယ် အဘရာတာကိုဖျားပေးတာဟာဖျားသခင်ကိုပြန်ပေးဖို့ရံအတွက်ဖြစ်တယ်ဆိုရယ်စိတ်ချမှုယုံကြည်မှုသူ့ရဲ့အထည်ထဲမှာရှိနေတယ်ဆိုတာကိုကျွန်တော်မြင်တွေ့ရတယ်တိတိညာကိုမောင်တို့ကျွန်တော်တို့လက်သေးကိုဖျားသခင်ပေးလိုက်ပြင်းကျွန်တော်တို့စီမားပဲအရာခတ်သိမ်းငါယက်သွားသလားကျွန်တော်တို့ကိုဖျားပေးလိုက်တဲ့အရာတွေကဖျားသခင်ဘာကြောင့်မို့လို့ပေးရတာလဲဘာကြောင့်လဲဆိုတော့ဖျားကိုပြန်ပေးဖို့ရံအတွက်ဖြစ်တယ် Abraham ta is a go pe la Abraham ta be mọ bu da phya thakin twa phit de. Tumaw ro ga phya khein tumaw ro go pe pyin phya pyan taw lo ma ya ro. Be ya ma phya thakin pyan yu lo ma ya ro. Phya thakin ga baby ko da chano u sa be no pyan ma taw ne so rei ya myu tumaw ro ma shi ye. Elo lu mi u tumaw ro phit me so yin phya thakin tumaw ro go at nan lo ma ya bu phit de. Phya khein at nan lo ya de tu rei ga blo lu rei le so phya khein pe pyin ဖယားတ်ကဲကျန်တောင်းရင်လေးပဲပြန်လေပြီးတော့ပေးအပ်နိုင်တဲ့သူတွေဖြစ်တယ်။ကျမရဲ့တတ်တာမှာလွန်ခဲ့တဲ့နှစ်နည်းငယ်ကမြို့တစ်မြို့မှာကျမသွားပြီးအမှုတော်ဆောင်နေခဲ့မှာဖယားခင်ကကျမကိုလူတယောက်အားဖြင့်လက်ဆွတ်ကွင်းပေးတယ်။လူတယောက်ကလာပြီးတော့ကျမကိုလက်ဆောင်ဆိုပြီးတော့ကြောက်စင်းလက်ဆွတ်အကြီးကြီးပဲနော်လက်ဆောင်ပေးတယ်။တနေ့ကျမလည်းအရင်ဝမ်းသာသွားတယ် အဲ့လိုမျိုးလက်ဆုပ်တွေပါရမရဘူးဘူးလေးနော်အရှိမာရောရရောရဘူးလေဒါပေမဲ့ဒီလက်ဆုပ်ကတော်တော်လေးကိုလှတယ်လက်ဆုပ်တော်တော်လေးလေးကြည်ဒါနဲ့ကျွန်မအရင်သဘောကျဂျေစုရောချီမွားပြီးတော့ဟိုတယ်မှာရောက်တဲ့အခါမှာဖယားထခင်ရှိမောင်မှာအိုးဖယားထခင်ဂျေစုတယ်လေကျွန်မကိုတော့မထိုက်တန်မိမယ့်လေကိုရောကောင်းကြည့်ပေးတယ်ဆိုပြီးတော့ဂျေစုရောချီမွားလို့မဆုံးသေးဘူးဖယားထခင်ကျွန်မကိုဘာပြောလဲဆိုတော့ဆရာကြီးအဲ့ဒီအုတ်စာကိုမင်းကပေးတယ်ဒါပေမဲ့မင်းကငါပြန်ပြီးတော့ စိမာရီနူ ኦ ပ రే ရှင်း ਨੇ ဒါဂျမလန်ွာဖယက်ကင်စီကနေငါကြားတာမှာမှန်ရဲ့လားလို့ကိုကကိုပြန်ပြီးတော့စဉ်းစားတယ်ဘာဘလိုလဲဆိုဖယက်ကင်ကျမောက်ပေးပြီးတော့မှာဘာဘလိုနောက်တယောက်ကိုပြန်ပေးရတာလဲဒါနဲ့ကျမဖယက်ကင်ပြောလာတယ်ဆိုတဲ့အခါမှာကျမမငြင်းရဲဘူးဖြစ်တယ်ဒါနဲ့ကျမထိမှရောဒီလိုလေးစဉ်းစားတာဗောနော်ဖယက်ကင်ကလည်းမပေးရအစကလေးကနေမပေးတာမဟုတ်နော် အေးမြို့မကျမတို့အမှုတော်သွားဆောင်တဲ့အခါမှာဆီယမရီနူးရောကျမရောနှစ်ယောက်စလုံးသွားတာပါအဲ့ဒီမျိုး။ပေးခြင်းအစကလေးကဆီယမရီနူးရောအဲ့ဒီလိုတိုက်ရိုက်သွားပေးလိုက်ပြီးရော။တော့ဘဘလူကျမကိုအရင်ပေးပြီးကျမကနေတဆင်ဖယားကံပေးရတာလေ။ကျမလည်းနားမလေဘူးလေနော်။အဲ့တော့ဖယားကံအဲ့ဒီလိုမျိုးလေးတော့စဉ်းစားမိတယ်။ဒါပေမဲ့ကျမဖယားစကားကိုနားထောင်ဖို့ရန်တော့ကျမဆုံးဖြတ်တယ်။အဲ့တော့ကျမနောက်နေ့မနက်မှာကျမဆီယမရီနူးအဲ့ဒီလဆော ပြန်လေပြို့ဘုရားတကယ်နှော ዞ ရဲ့အတွက်ဆိုပြီးတော့လက်ခံပြီးပါဆိုပြီးကျမပြန်ပြီးတော့ပြီးတယ်။တာမେဘုရားแก่จุมาก็บ่ပြောเลยซอไอ้เป้ๆจิมาเว้ยจุมาอยู่วุ่นๆน้ะมาวุ่นๆนู๊ละลาပြီးสกาပြောเลยซาไรเมย์อองก็ไปเดะอะหยาကိုเม็นเปลี่ยนมิงาก็ไปเดะอัตวัจองโมโลเม็นอองก็ยุ่งจี๋เหม็นอองก็เสิกชะเดะม้ายซวอတော့อะหยาตับပြီးတော့อัพอုံးเมย์ลูกบิยาก็จุมาก็ပြော ไอ้เจม่าเฉッチンมิจม่าเนี่ยเติมมาพะยะขาสกาทัดเปียวเลยซอละไดม่าเม้งงาเลสสบเปลี่ยนไปมั้ยทําไมจม่าดีอาหยาโกอะม่มเมอะม่มเมเวจม่าซินซาเปียวจม่าพะยะขาเกียซีอ่ะนี่จม่าอตันจายอะเมญเนี่ยจม่าชะเยเลရှိရယ်จม่าชะเยထားทําไมสိတ်เทมะเตไม่หยมเยบะมุเลโซတော့เลสสွတ်นี่ละไดงะပို့ซာတော့လွယ်เรเกိးစာမာမဟုတ်တာทําไมญีโกมောင်นูมาတော့อั้นอ้อเสียก้าวเลยจม่าละไดม่าไอ้นี่နောက်ไปมา လာရင်လက်စလက်ဆောင်ရ Fancy လက်စွပ်ပြောတာမဟုတ်ဘူးနော်တကယ်ကြောင့်ရဲ့ရတနာနဲ့တံပိုးရှိတဲ့လက်စွပ်ดิ6လသတိုက်လက်တိုင်းမှာမတူတဲ့ရတနာမတူတဲ့စိန်ရွှေနဲ့ပြင်เลပြီတော့ဒီမှာလက်ဆောင်เปลี่ยนရအောင်အိုးစရာကောင်းတယ်ဒီမှာကိုဖ ያ ပေးတဲ့အရာဒီမှာဖယားကိုပြန်ပေးတဲ့အခါမှာ ဖျားခင်ရုံချိစိတ်ချပြီးတော့ထပ်မမီအနှံ့လို့ရလာတာဖြစ်တယ်ညီကိုမမတို့တင်းရဲ့တက်တာမှာဖခင်ကဒီလောက်ပဲအနှံ့ချင်တာမဟုတ်ဒီတမကပူ၍ဖခင်ကမိ쇠ကိုပေးချင်သေးတယ်ဒီတမကပူ၍ဖခင်ကမိ쇠ကိုကောင်းချီပေးချင်သေးတယ်တော်မဲလေဂျမဟိုကဖခင်ကအနှံ့လို့ရဖို့ရံအတွက်ဖခင်ကိုပြင်ပေးနိုင်နေသူဖြစ်ဖို့လိုအပ်တယ်အချို့ရဲ့ကိုယ်စီရောက်ပြီးလန်းဆုံးသွားပြီး ဘုဒ္ဓဆင်းမပြန်မရောက်တော့ဘုရားသခင်ကသူများကိုပြန်လေကောင်းကြီးဖြစ်စီမယ့်လူတွေကိုပဲဘုရားသခင်ကကောင်းကြီးထပ်ပြီးတော့ပေးတာဖြစ်တယ်။ဒီနေ့ကောင်းကြီးမင်္ဂလာတွေတင့်မှာဆုံးရှုံးသွားတယ်။တင့်မှာပဲအဆုံးတက်သွားတယ်ဆိုရင်ဘုရားသခင်ကထပ်ပေးလို့တင့်မရတော့ဖြစ်တယ်။ဒါနဲ့တူတလေဥပမာဆိုပါစို့သင်ဘုရားသခင်စီရဲ့ဒီစုံတစ်ခုလက္ခဏာရှိတယ်။လက္ခဏာရှိတဲ့အခါမှာ တဲ့ရက်ကိုဖြ่นထားဖို့ရန်လို့ရဟုတ်တယ်မလားဖယားတံစုံတခုပေးတယ်ဆိုရင်ကျမတို့ကလက်ကိုပိတ်ထားမယ်ဆိုရင်ကျမတို့မရနိုင်ဘူးဖြစ်တယ်အဲ့တော့ပိတ်ထားတယ်ဆိုဖယားတံကထည့်ပေးလို့မရအဲ့တော့ကျမတို့လက်ကိုဖြ่นထားဖို့လိုရဖြ่นထားပြင်းကျမတို့ပြန်မပိတ်လိုက်ရလက်ကိုဆက်ပြီးတော့ဖြ่นထားမှဖြစ်တယ်အတိပဲဘာလဲဆိုဖယားတံပြန်ယူချင်တယ်ဆိုရင်ပြန်ယူပါကျမတို့ဒီလိုပိတ်ထားလိုက်မယ်ဆိုရင်ဖယားတံပြန်ယူလို့မရတော့ဘူးဖြစ်တယ် အဲ take, ့ဒီ take ကိုတော့ပြန်ယူလို့ရတယ်ဖြန့်ထားဖို့လို့တမေကျမတို့အဲ့လိုဖြန့်ထားရင်လေဘာထပ်ပြက်မလဲသိလားဖခင်ထင်ထန်ကနေလာတဲ့အသက်တော်ကောင်းကြီးမင်္ဂလာရတာကြီးကြီးမားတဲ့ကောင်းကြီးမင်္ဂလာဖခင်ကျမတို့ကိုထေ့ပေးခြင်းနဲ့ကောင်းကြီးမင်္ဂလာရဆက်လက်ပြီးတော့ကျမတို့တက်တာတွေမှာရောက်ရှိလာမှာဖြစ်တယ်ဒါပေမဲ့လူချို့တွေကဖခင်ကိုပေးပြီးသွားတယ်လက်ကိုပိတ်ထားလိုက်ပြီအင်းမရဘူးတန်ခါဟာဘာလို့မှမတိနဲ့ဖခင်ကလည်းပြန်မယူနဲ့နော်ဒီကောင်းကြီးကကျွန်တော်ဟာပဲ မဟုတ်ဘူးပြ ệt တယ်ဖခင်ကိုရိုပြန်ယူခြင်းရယ်ယူပါကိုရိုဘုံတော်အတွက်ပဲကိုရိုနာမတော်အတွက်ပဲဟာလေလုယကိုရိုလူတော်ပြည်စုံဖို့ပဲကိုရိုလူတွေကိုရိုဒီအရာအပြင်ပြန်လေကောင်းချီးပေးခြင်းလာရရဲကိုရိုယူပါကျွန်မတသက်တာဒီမှာဖခင်ကတကြိမ်မှာလဲအဲ့ဒီတိုင်းပဲကျွန်မလူတယောက်ကအလွန်ငွေလာပေးရဲအဲ့ဒါနဲ့ကျွန်မလဲအလွန်ငွေကလဲအဲ့ဒီခေါတ်တော်တော်များရဲ ကျမဘဝမှာမရဘူးတဲ့အရာဖြစ်တဲ့အတွက်အရင်ဝမ်းတာပျော်သွားတယ်တနေ့ကျေးဇူးလို့ချိမွမ်းတော့မဲ့ရှိသေးတယ်ဘုရားကန်ဗာပြောလေးဆိုတော့ तू பே စေခြင်းတဲ့လူရဲ့နာမည်ကိုကျမကိုဖော်ပြလာအဲ့ဒါနဲ့ကျမလည်း 哦ကောင်းမြားပေးလာလာလို့ပေါ့နော်ကျေးဇူးတော့ချီးမွမ်းနေတော့အဲ့တော့အငဲနဲ့အကြီးကြီးရယ်ဖရာဒခင်တင့်ကိုတဆုံးကိုပေးလာတဲ့အခါမှာဖရာဒခင် ਨੇ အငဲနဲ့ကျေးဇူးတော့ချီးမွမ်းပါဖရာဒခင်ကိုမေပါကိုတော့ဘာလို့စိတ်ချင်လဲဆိုရဲရာကိုပေးလိုက်တာငါဟာပဲဆိုပြီးအားလုံးကိုတသမှတ်တယ်။မတ်မှတ်ပါနဲ့မှန်နေအချို့အရာတွေကတင်းသွဲဖို့ဖြစ်တယ်ဒါပေမဲ့အချို့အရာတွေကဖရာဒခင်တင့်ကိုသူများကိုပြန်လိုက်ကောင်းကြီးဖြစ်စေချင်လို့ပေးထားတဲ့အရာတွေရှိတယ် အမေယုံကြည်စိတ်ချရရတဲ့သူဖြစ်ပါစေဟာလေလုယ။အဲ့တော့ကျမတို့အဲ့လိုမျိုးဘုရားကကျမတို့ကိုပြောလာတဲ့အခါကျမဘုရားပြောတဲ့အတိုင်းပဲပြန်လေပြီးတော့ကျမဝေးတယ်။ကျမပြန်လေပြီးတော့ခွေခန့်လိုက်တယ်။ဘုရားကင်ပြောတဲ့အတိုင်းပြန်ပေးတယ်။အဟောစရကောင်းတယ်။ဘုရားကင်ကကျမတို့ကိုသူယုံကြည်စိတ်ချလို့ရတာဖြစ်တဲ့အတွက်အဲ့ဒီတော့ကျမကောင်းကြီးခံစားရတဲ့ငွေကြေးထ၊တာွေညားစွာသောငွေကြေးတွေကိုရက်အနည်းငယ်အတွင်း ဖရက်ကအဆောက်အအုံများစွာပြောင်းလဲပြီးတော့ကျွန်မကိုပေးလာတယ်။အဲ့လိုဖရက်ပေးတဲ့အခါမှာဖရက်ကကျွန်မကိုဒုစင်နဲ့စကားတခုပြောတယ်။အဲ့ဒါပါလေးဆိုစာရာအေးအဲ့ဒီကောင်းကြီးလေးမင်းကဘာကြောင့်ပေးလဲဆိုတော့အရှိတုံးကမင်းငါပေးတဲ့အရာကိုငါပြောတဲ့အတိုင်းပြန်ပေးလို့အကယ်လို့မင်းငါပြောတဲ့အတိုင်းသာမပေးဘူးဆိုရင်ဒီနောက်ကကောင်းကြီးမင်္ဂလာလေးမိခံစားရမှာမဟုတ်။ဟာကျွန်မကျေးဇူးရောချီးမွမ်းနေအမလေးကျေးဇူးတော့ပဲငါတော့ ပထမဦးဆုံးဖရဲပေးတယ်ငွေကြီးတယ်မမမိုးလေးနဲ့တော့ဖရဲပေးခိုင်းတဲ့အချိန်ပေးလိုက်လို့တာပြီးကြီးတဲ့ကောင်းကြီးမင်္ဂလာငါခံစားရတာဒီခါလေးမပြားခင်မိတ်ဆွေတောင်းတဲ့အခါမှာပေးလိုက်ရရင်အဲ့ဒါရှုံးသွားတာမဟုတ်ဘူးအမျက်ရဖို့ရံတော့ဖြစ်တယ်အခုလောလောဆယ်တင်းတသားတွေမှာဖရဲခင်တောင်းဆိုလို့တင်းရှုံးလိုက်ရတဲ့အရာတွေဘာတွေရှိတယ်လဲချာလင်းငွေကြီးဖြစ်ချင်မှဖြစ်မယ် no အချိုသောအခွင့်အရေးတွေဖြစ်ဖြစ်မြင်ပဲအချိုသောယာထူးတွေဖြစ်ဖြစ်မြင်ပဲအချိုသောလုပ်ငန်းတွေဖြစ်ဖြစ်မြင်ပဲတမက်အဲ့ဒီယာတွေအာလုံငါမိဆွေတင်းရှုံးသွားတာမဟုတ်ဘူးဖယားကအိတ်ချအစားပေါင်းများဆိုတာជីမားတဲ့ယာတွေမိဆွေကိုအနမ်းဖို့ရန်တွက်ယုံကြည်ရသလားဆိုတာဖယားကကြည့်နေတာဖြစ်တယ်မိဆွေကယုံကြည်ရတယ်သူဖြစ်တယ်အဲ့ဒီတော့ဖယားကအစားပေါင်းများဆိုတာကောင်းမွန်တဲ့ယာတွေတင်းအတက်တာတွေကိုပြန်လဲပြီးတော့ထဲ့ပေးလာမှဖြစ်တယ် ကျမရုံချီတယ်။တဲ့ဖခါကယုံကြည်လို့ရရတဲ့သူဖြစ်မင်းဆိုရင်တဲ့ပို၍ပို၍အနှံ့ချင်းခံရတဲ့သူဖြစ်လာလိမ့်မယ်။အာမင်ကျမရဲ့အတ္တကတက်တည်ဖြစ်တဲ့ကျမအမြဲပေကမ်းနေသူဖြစ်တယ်။ကျမပေကမ်းဖို့ရံအတွက်အမြဲဆန္ဒရှိဘာလို့လဲဆိုကျမဘုရားမှာကျမမြင်ခဲ့ရပြီအချိန်မောင်းများစွာကျမပေးတဲ့အတွက်ဖခါကကျမကိုများစွာပြန်လှည့်ပြီးတော့ကောင်းချီးပေးတယ်။တန်လက်ထေဘုရားထဲ့လာရဲ့ ပြန်ပြီးတော့ဖရားသခင်ပြန်တောင်းရင်ပြန်ပေးနိုင်နေတဲ့သူဖြစ်ပါစေ။အာမင်။အဲ့ဒီလူတွေကဖရားသခင်ယုံကြည်ရတဲ့သူတွေဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့တော့အချို့လူတွေကငောမဿဲခန်းကြီး27အငယ်33မှာပါတဲ့သဗစ်ချံကလူတွေလိုပဲတခါမှသဗစ်ချံပိုင်ရှင်ကသဗစ်ချံကိုအဆောင်တရောက်ကိုထားပြီးတော့ကြိရှုခိုင်း မတဲ့ခန်းကြီး27ငွေ33ပါသူကြည့်ရှု काइ င်ပြီးတော့စပြစ်တီးတဲ့အခါမှာခြံပိုင်ရှင်ကလှုပ်လှုပ်ပြီးတော့စပြစ်တီးတွေကိုသွားယူခိုင်းတယ်ဒါပေမဲ့လေအဲ့ဒီအဆောင်ကမပစ်လေးဆိုတော့စပြစ်ခြံကိုသူ့ခြံလို့သူကမှတ်ပြီးတော့အဲ့ဒီခြံနဲမှာရှိရဲ့အသီးတွေကိုလည်းပြန်မပေးဘူးအချိုးအမျက်တွေကိုသခင်ကိုပြန်မပေးတကယ်တော့အဲ့ဒီခြံကသူပိုင်တာမဟုတ်ဘူးနော် ကင်ပိုင်နာဒါပဲမ दू ပြန်မပေးခြင်းကျမတို့နဲ့မတူလားဒ <laughs> ီကလေးမှာဖခင်ကကျွန်မတို့ကိုပေးထားတဲ့အရာကိုမသိလို့ရှိရင်ကျွန်မတို့ဟာလို့လို့ပဲကိုရောပါလို့ပြန်တောင်းတာလေကိုရောပါပြလို့ကျွန်တော်ကိုအဲ့လိုမျိုးဂျုံစီရတာလေဖခင်ကျိုးရယ်ငါမျိုးမွေးကလေးအရတာထည့်ပေးလိုက်တာမဟုတ်ဘူးငါမျိုးပေးထားတာတွေကငါရဲ့ကောင်းကြီးတွေဖြစ်တယ် ငါမင်းပြန်တောင်းရင်လဲငါဥစားပဲဖြစ်တယ်မင်းဥစားမှမဟုတ်တာဒီစပချန်ကလူလိုပဲချမ်ပိုင်ရှင်ကသူ့ရဲ့စပစ်တီကိုပြန်တောင်းတော့ပြန်ပြီးတော့ तू ကစွာနေတယ်ပြန်ပြီးတော့ तू ကစိတ်ဆိုးတယ်သူ့ရဲ့ချန်မရှိ ये သူ့ရဲ့ချန်ကိုလာတဲ့အလို့သမားတွေကိုတက်ပလိုက်တယ်သူ့ရဲ့ချန်ကိုလာတဲ့အလို့သမားတွေကိုရိုက်နှက်တယ်နောက်ဆိုစပစ်ချန်ပိုင်ရှင်ရဲ့ သားအူရောမှအသေးတက်လိုက်တယ်အဲ့ဒီခါမှာချမ်ပိုင်ရှင်ကကိုရင်လာပြီးတော့တရားစီရင်တယ်ဆိုတော့နင်တို့ရတိမကျမတို့မမင်းရလေဘုရားသခင်ကကျမတို့ကိုပေးပြီးပြန်ပြီးတော့တောင်းလိရှိတယ်ဆိုတော့နင်ရဘုရားသခင်ကပေးပြီး ပြေတော့မင်းဟာဖြစ်သွားပြီငါနဲ့မဆိုင်တော့ဘူးမင်းကြိုက်တာပဲလုံလိုက်တော့ဆိုပြီးတော့လှုပ်တယ်ဖရာမဟုတ်အခုကျမတို့ဘုရားခင်ဘာရီပေးတာလဲအဲ့ဒီပေးတာတဲ့အရာအားလုံးကဖရာခင်ပြန်တောင်းလာနိုင်နေဆိုတော့ကိုချိန်နိုင်မှတည်ရပါဒါပေမဲ့ဖရာတောင်းတာတင်းဆုံးရှုံးမှုမဟုတ်ဘူးတင်းရုံချရတလားဆိုတော့တိတ်ချင်လို့ဖြစ်တယ်အမေချိုးလူတွေက กู้อุษาโลเป้่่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 ่ มิบ่ารามอ่ะอีกคันเนี่ยဝင်လို့မရတော့ဒါငါ့ရဲ့ခန်းခန်းနဲ့ဝင်ခြင်းတကားခေါက်ဂါခေါက်ရဲ့လည်းမဖွင့်ဘေးဟလာဝင်မိုးရန်တွယ်လဲဘယ်တော့မမြောက်ဒါဆိုရင်တော့မာပြီဖြစ်တယ်ဘာလို့လဲအဲ့ဒီခန်းကအဲ့ဒီကလေးရဲ့ခန်းမဟုတ်ဘူးသူရဲ့အမေနဲ့အဖေပုစံပေးပြီးတော့ဝဲထားတဲ့အိမ်လေးကအခန်းဖြစ်တယ်ဒါပေမဲ့မိဘကချစ်တဲ့အတွတ်ပေးထားတာ มีบากะตรโกอัยงกงซัยโลยาอนดรูหลุษองเนี่ยอย่างริมปี้ถ่าดาเปมีบาโอว่าเปลี่ยนปี้รอวินกล้วยไม่ปี้รอบูซอยินเนาะมาเออทีนี้โหเปียกิงกะจมรโกปี้ถ่าดาดิဖြစ်တယ်အခုရတယ်จมรโกกองจีတယ်အခုยาถ่าတယ်อขွေอเยดิအยาခသိ้งกะเปียปี้ถ่าดาอเกโลเปียตัยเฉิงမยวยเปลี่ยนตองเคยินเอนี่ไทม์เอนี่คอนดิชั่น အချေမွေးမပုံစံမျိုးမျိုးနဲ့လာနိုင်နေသင်ချိုက်မှာတော့မဟုတ်ဘူးဒါမသိဘူးလို့လေဒါဖီးယားဒေကေဥစ္စာပဲဖြစ်တယ်ပြီးတော့ဖီးယားကိုပေးလိုက်ရငါအတော့ပိုကောင်းတဲ့အရာတွေဖြစ်လာဘူးဖြစ်တယ်ဆိုတော့ကျမတို့နားလေဖို့ရံအတွက်ဖြစ်တယ်အမွေတော့ကျမတို့ကမာနာကြီးတဲ့သူဖြစ်သွားနိုင်တယ်ငါဥစ္စာငါနဲ့ဆိုင်တာအဲ့ဒါကတော့ ဖ ያ ကမြင့်တက်တဲ့စိတ်သက်ဖြစ်တယ်။ငါငါငါဆိုရဲအရာကဆိုရှူချင်းလမ်းကိုအမြင့်နဲ့ဥတီစေ။ကျွန်တော်တို့ကျန်းစာလေးမှာလေးမြင်ရတယ်နော်အာဓာရီလခန်းကြီး၄ငေ30စေမှာအေဘုခနေစာမင်းကတုတ်ကိုတူ။ဤမျိုးကငါနိုင်ငံတီးယာငါရွှေဘုံတော်ကိုမြောက်ရဖို့ငါတကောအာနုဘောအဖျင်ငါတီလို့တော့ဘာဘူးလုံးမြို့ကြီးမဟုတ်လို့ဟုမွတ်ဆို၏။အဲ့မှာဘာမြင်ရလဲဆိုတော့ငါ ငါငါငါအုပ်စာငါဘုံတော်အဖိုးငါအတွက်ငါရေနော်နိုင်ငံငါပိုင်းဆိုင်တာဆိုတဲ့အရာတွေများွားတဲ့အခါမှာဘုရားကငါသူ့ကိုလူစင်စစ်ကနေနွားဖြစ်စေလိုက်တယ်မြက်တွေစားရအရှက်ကြွေးချင်းတွေဖြစ်တယ်ဆုံရှုံချင်းတွေဖြစ်တယ်တကယ်တော့သူ့ဘဘလုံးတိုင်းမျိုးပေးထားတဲ့ဣွေလလူတွေရော်မမလိဖမ်းပြီးတော့ခေါ်လာတယ် city nine ဒါတွေအားလုံးကဖျားပေးထားတာဖြစ်တယ်အဲ့ဒါကိုငာငာငာလို့တဲ့အခါမှာဆုံရှုံသွားတယ်ဒီနေ့ကျမတို့ဒီဖျားပေးထားတဲ့ကောင်းကြီးတွေကိုခံစားနေရတယ်ဖြစ်တယ်ဆိုတော့မမေ့ကြပါဆုံးကျမတို့ကိုဖျားတကင်ကဒီကောင်းကြီးတွေပေးထားတာဒီတို့ကိုပြန်လေးပေးဖို့ရန်တွက်ဖြစ်တယ်သူရဲ့နိုင်ငံတော့ခြေပြန့်စီဖို့ရန်တွက်ဖြစ်တယ် any time ဖျားတကင်တောင်းလာရင် ဝမ်းမြောက်စွာနဲ့ကျမတို့ကပြန်ပေးဖို့ဖြစ်တယ်။ဖယောင်းဘုံတော်အတွက်ပဲ။ဖယောင်းကိနိုင်ငံတော်အတွက်ပဲဖြစ်တယ်လို့ရှင်းရမယ်။အာမင်။ဒီစိတ်တက်ကငါငါငါဆိုရေးစိတ်တက်ကလူစီဖာရဲ့စိတ်တက်ဖြစ်တယ်။လူစီဖာကလေကိုကိုကိုအဲ့လိုပဲဟေရှာရဲ့ခန်းကြီး၁၄အငယ်၁၄မှာပြောတယ်။တင်ကလေကောင်းကင်ဘုံတို့ငါတက်မီဖယောင်းကြီးကျေလို့ဘုံမှာငါပြင်ကုန်ငါမြောက်မီမြောက်မျက်နှာပြတ် ပြရိတ်တော့တောင်းပေါ်မှာငှချိုင်မီမိုးတိမ်ထိတ်ပေါ်တော့ငှတက်မီအမြင့်ဆုံးတော့ဖရားကဲတော့ငှနေညီဟုစိတ်အကြံရှိလိမ့်ပြီ။ဘာဖြစ်လဲ။ငှတဲ့ဖရားသခင်ကဲတော့နေမ။ Hey. ကျမတို့ကဘေတော့မှဖရားသခင်ကဲတော့နေလို့မရဘူး။ကျမတို့ကဘေတော့မှဖရားသခင်လိုလဲဖြစ်လာမှာမဟုတ်ဘူး။ဖရားသခင်ကလဲတင့်ကိုဖရားသခင်ဖြစ်ခွင့်မပေးထားဘူး။ အမေ नो ဟူယူအာကိုကိုကိုဘဒူလဲဆိုတာသိပါကျမတို့ဒီဖယားသခေတားသမီးတွေဖြစ်တယ်ဖယားကအန္တရာယ်ကောင်းကြီးဖယားကအန္တရာယ်ဆုကျေးဇူးတွေဖယားကအန္တရာယ်အယီချင်းတွေကျမတို့မှာရှိနေတာဖြစ်တယ်အချိန်မရွေးဖယားကတောင်းရင်ကျမတို့ပြန်ပေးရမယ်ဖယားရဲ့နိုင်ငံတော်အတွက်ဖယားကတောင်းလာရင်သိရင်အယီချင်းနဲ့အတင်းတော်မှာတရားဆက်ကပ်ပါလို့ဖယားကတောင်းလာရင်ပြန်ပေးနိုင်ရမယ် အာတာငါဘလောက်တော့မှပင်ပင်ပန်းပန်းဘလနဲ့တင်ခဲ့ရလေအတင်းတော့ငါ့ကိုအလကားခေါ်ပြီးတော့တုံးလို့ဘေးရမယ်ဒါငါပညာနိုးနိုးနိုးတင့်ပညာမဟုတ်ဘူးဖယားခင်တင်ကိုပေးထားတာဖြစ်တယ်တင်ဘလောက်ပဲတီးတက်ခတ်တက်ပြောတက်ဆိုတက်လုံနိုင်တက်လက်ဂျိုးသွိုင်းခြေ라우ဂျိုးသွိုင်းဒီဘက်လုံနိုင်တော့မှမဟုတ်ဒါတွေအားလုံးကဖယားခင်ပေးထားတာဖြစ်တယ်ဖယားခင်တောင်းလိုက်ရင်ဖယားခင်ပြန်ပေးနိုင်မယ်အဲ့တော့မှဖယားခင်တင်ကိုယုံကြည်စေချာလို့ရမှာဖြစ်တယ် Can God trust you ဖယောင်းရင်တင်လို့စိတ်ချလို့ယဒလာအများကြီးထပ်ပေးလို့ကိုရသေးလားအာဗြဟံကလူမျိုးကြီးဖ ாக င်ဖြစ်ဘုရားခင်စိတ်ချလို့ရတယ်ဘာဖြစ်လို့လဲသူရဲ့တာအိဇက်ကိုတောင်းတဲ့ခါမှာဘုရားသခင်ကိုပြန်ပေးနိုင်တယ်တင်ောပေးနိုင်လားအဲ့ပြန်အာဗြဟံဟာဘုရားခင်သူ့ကိုဗာเจ้าမို့လို့ ตีโลยะตะเลโซตูหาเปตตนาริจาเรมาลีเวพยาตเกโกตีขันโลผิดะอรหันฮาตาโกยะเมโลเปียวบิเมฉัจชินจีตาโกยะเคดามาะหบปา25เนติติตาโกเมยะเบเนซองเกยาระตายะลาโบยันตวะซองเกยาระตาลวยเรกไซโรมาะหบุนีโกบอมมาโร25เนโซเรกาลาคา တတော်လေးကိုဇွဲရှိတဲ့သူပဲစောင့်နိုင်တဲ့ကိစ္စဖြစ်တယ်။ဒါမဲ့အာဗရာဟံကအခက်ခဲတွေ၊ကြင့်ကြတ်မှုတွေ၊စိုးရိမ်မှုတွေ၊ကြောက်ရွံ့မှုတွေသူ့မဆုံးရှုံးသွားဘူးဖြစ်တယ်။အာဗရာဟံကဒီစောင့်မြော်ရတဲ့ကာလသေးမှာမကျဆုံးသွားဘူးဖြစ်တယ်။သူကဖျားသခင်ထံမှာဆက်လက်ပြီးတော့တိုး빈နေတယ်။ ဖရဲခင်တဲ့ကအခက်ခဲတဲ့ပြေတနာတွေ ਨੇ ဘာကြောင့်ပေးကြုံတာလဲကျမတို့ကြုံရတာအเจ้าမဲမဟုတ်ဘူးဖြစ်တယ်အဲလိုမျိုးအရာတွေဟာကျမတို့ကိုဖရဲခင်ကကြုံနေချိမှာကြီးရှုနေတာဖြစ်တယ်သွားတကယ်ပဲစိတ်ချလို့ရဒလားယောဘကိုဖရဲခင်ကြည်တယ်လို့ပဲယောဘ ਨੇ ဘယ်တော့ဖရဲခင်အရင်ဂုံပြူတယ်เนาะကျမတို့ကြည့်မယ်ဆိုယောဘခန်းကြီးတဲ့မှာဖရဲခင်ကစာရန်ကိုတောင်းပြောတယ် ငါကျွန်ယောဘကိုတွေ့လာညီကြီးဘုံမှာဖြောင်းမဲ့တဲ့သူပြည့်စုံနေတူအဲရဂုံယူတယ်ဖခင်ကယောဘနဲ့ပတ်သက်ပြီဒါပေမဲ့စာရန်ကဘာပြောလဲကိုရောတဲ့သူကကိုရောကိုးကွယ်မှာပေါ့ဘာလို့လဲဆိုကိုရောကသူ့ကိုဇ اويهन ကပစ်ထားတာကိုကာကွယ်ထားတာကိုကောင်းကြီးတွေပေးတာကောင်းကြီးပေးမှတော့သူကိုရောကိုးကွယ်မှာပေါ့ကိုရောသူ့မှာရှိတမရအားလုံးကိုရုတ်သိမ်းကြီးပါလားဒုက္ခရောက်တဲ့အခါမှာကိုရောသူ့ကိုယုံကြည်လို့ရမှာမဟုတ်ဘူး ဖရားကံပြောတယ်။ယောဘဟာဒုက္ခရောက်တဲ့အခါမှာယုံကြည်လို့ရတဲ့သူဟုတ်လားမဟုတ်လားသိရစစ်ကြည့်ရအောင်။ဖရားတခင်ကယောဘကိုစစ်ခွင့်ေးလိုက်တယ်။ဒုက္ခတွေကြုံရတဲ့ယောဘသူ့သားသမီးတွေဆုံးသွားတယ်။ရှိသမျှအုပ်စားပစ္စည်းအကုန်ကုန်သွားတယ်။ခုလိုက်ဒီကိုယ်လုံးမအနာစင်းတွေပေါက်ပြီးတော့ရောဂါခံစားရတယ်။ဒါပေမဲ့အဲ့ဒီဒုက္ခတွေမှာ โยวาพญาทခင်ဘက်မှာမက်တရက်တည်တလားဖရာတခင်အတွက်အသက်ရှင်သေးလာဖရာရဲ့ဂတိတော့ကိုဆက်လုပ်ပြီးဆွေးไကင်သေးတလားဖရာခင်တီချနာဖြစ်တယ်ဖရာတခင်ဟာကျမတို့ကိုသူယုံကြည်လို့ရလားမရလားဆိုတာခက်ခဲဒီကြားတွေမှာစစ်စစ်တာဖြစ်တယ်အခုကာလမိတ်ဆွေအတွက်ခက်ခဲတဲ့ကာလဖြစ်နေချင်း အခုကာလာကမိတ်ဆွေကြားရတဲ့ဂရီးတော်နဲ့အခုလက်တွေကြုံရတဲ့အရာနဲ့ပြောင်းပြန်ဖြစ်နေတယ်လို့ခံစားရတဲ့ကာလာဖြစ်နေပြန်ပြီ။ဒါဝိတ်လိုပဲဒါဝိတ်ကိုတည့်ရက်မှာရှမွေလာကလာပြီးတော့ဘိတ်တိတ်တယ်။ရှမွေလာဘယင်ပြစ်လာပိတ်တိတ်တယ်။တမမင်းနောက်နေမှာပဲဒါဝိတ်ကပြေးရတော့တာဖြစ်တယ်ရှိုးလူကလိုက်တတ်လို့ရှိုးလူ တက်တဲ့အတွက်ပြေးရလိမ့်မယ်လို့သူ့ကိုလာပြီးရှိမှေးလန့်ပိတ်တဲ့တုံးကဖះရတယ်မပြောတော့ဘူးပြောတော့ကဘယင်ပြပိတ်တဲ့မယ်ပဲပြောတာသူထင်တာတော့ငါ့ဘယင်ကအရင်ချစ်ပြီးဒီကားထဲဘယင်ချီးမြောက်လိုက်မယ်လို့ထင်တာဘယ်ဟုတ်မလဲ show လုလိုက်တဲ့လို့ပြေးရသူ့အတွက်ဒါဟာမထင်ထားတဲ့အရာကြီးဖြစ်တယ်ကျမတို့သက်တာတွေမှာလေကျမတို့မထင်ထားတဲ့အခက်ခဲတွေဒုက္ခပြည့်တနာတွေကြုံရတယ် ဒါပေမဲ့အဲ့ဒီနေရာတဲမှာဖခင်ကကျမတို့ကိုစိတ်ချလို့ရတာ။ဒါဝေကအဲ့ဒီကာလတွေထဲမှာသူတောတွေထဲမှာပုံရတယ်၊ဂူတွေထဲမှာပုံရတယ်။ဘယင်ဖြစ်ဗိတ်သိမ့်မယ်လို့သာဖခင်ကပြောထားတာ။အယူဖြစ်ဟန်ဆောင်ရတဲ့ကာလတွေရှိတယ်။လူတွေကသူကိုငယ်နေပောက်တတ်ဖို့ရန်တစိုးစားတဲ့အချိန်တွေရှိတယ်။တိုင်းတမပြီမှာတွားပြီးတော့ခိုလုံရတဲ့အချိန်တွေရှိတယ်။ ငတ်တဲ့တဲ့အခြေအနေရှိတယ်စားစရာမရှိတဲ့အခြေ၊တောက်စရာမရှိတဲ့အခြေတွေများစွာကြုံခဲ့ရတယ်ဒါဝိတ်ဘာလို့လဲကိုရောဖယားကင်ကယုံကြည်စိတ်ချလို့ရလားဒီလိုမျိုးခက်ခဲတဲ့ကြုံတဲ့အခါမှာဖယားကိုတင်အပ်တင်ပါလားဒီလိုခက်ခဲတဲ့ကြုံတဲ့အခါဖယားကင်ကိုဆွံ့ပြပါလားနှာမလည်နိုင်တဲ့အခြေတွေနှာလည်းမလုံးဝခက်ခဲတဲ့အခြေတွေမှာကိုဖယားကိုကောင်းကြီးပေးပါလား ဖရာဒခင်ကိုအပြစ်တင်ပါလားလူတွေကတင့်ကိုငုံမပြတဲ့ကာလမှာရောလူတွေကတင့်ကိုမချီးမွမ်းတဲ့ကာလမှာရောတင်းဘလုံးမျိုးဆုံးဖြတ်ပါလေဖရာဒခင်ကိုဆက်ပြီးတော့ကိုးကွယ်အောင်မလားဖရာဒခင်ကတည့်ဖရာဖြစ်တဲ့တင့်ကိုကောင်းချီးပေးတဲ့သူတည့်ရဲ့ဥချိုတင့်ကိုအကွယ်အကာဖြစ်တဲ့စွာကိုဆက်လက်ပြီးတော့တန်ယုံချီးအောင်မလားဖရာဒခင်က သင်ဘလောဒီစိတ်ချရတယ်သင်ဘလောဒီသူ့အပေါ်မှာသစ္စာရှိတယ်သင်ဘလောဒီသူ့ကိုကိုးကွယ်တယ်သင်ဘလောဒီသူ့အပေါ်မှာယုံကြည်စိတ်ချမှုရှိတယ်လို့ရအဘုရားသခင်ကကြိရှိနေတာဖြစ်တယ်အခုလုခက်ခဲတဲ့ကာလမှာသူဘဝတတရမနာမលေနိုင်တဲ့အချိန်မျိုးမှာဘုရားသခင်ကသင်ဟာယုံကြည်ရတဲ့သူဖြစ်တလားဆိုတာစစ်ဆေးနေတာဖြစ်တယ်အဲ့တော့ သောဝိကအစိုးတိတိုင်အောင်ဖရာကင်ကိုချီးမွှန်းခဲ့တယ်။ဖရာကင်ကိုကိုယ်ခွေခဲ့တယ်။အာဗြဟံက၂၀နှစ်ပိုင်းတိုင်းတိုင်းတားကိုပေးမယ်လို့ယုံကြည်ပြီးတော့စောင့်ခဲ့တယ်။ယုံကြည်ခြင်းရဲ့ပခင်အနေနဲ့စံစာတွေကတော့မှတန်းတင်ရတဲ့အထီးသူဖရာကင်ကိုယုံကြည်ပြီးတော့စောင့်ခဲ့တယ်။ယောဗာအစိုးတိတိုင်အောင်ဖရာကမပြမပဲနဲ့သူနေခဲ့တယ်။ဒီအရာတွေကဘာဖြစ်ဖို့ဖြစ်လာလဲဖရာကင်သူတို့ကို နဆာဒောကောင်းကြီးမင်္ဂလာနဲ့ပြန်လေကောင်းကြီးပြေးဖို့ရံအတွက်ဖြစ်လာတယ်။ယောဘနဆာဒောကောင်းကြီးမင်္ဂလာခံစားရတယ်။သူအရင်ကပိုင်ဆိုင်တဲ့မြောက်ဥစ္စာတွေထပ်သားရွများတဲ့ဥစ္စာတွေဖခင်သူ့ကိုအံ့နံလာတယ်။ဒါရွကောင်းနဲ့ဒါသမိတွေသူ့ကိုပေးလာတယ်။ဒါရွမြားနဲ့ဒါသမိတွေသူ့လက်ထဲဖခင်ကအံ့နံလာတယ်။ဒီနေ့ဒီလိုပဲဒါဝိတ်တိလေးပဲဖခင်ကသူ့ကိုအံ့နံလိုရတယ်။တိုင်းဒီတစ်ခုလုံးကိုသူအုတ်ချုံနိုင်တဲ့သူဖြစ်လာ။ဒါရင်သာမကတဲ့ဖခင်ဒါဝိတ်ကိုဗာပြောလေးဆိုရင်မင်းရဲ့ မျိုးစက်မှာမင်းမျိုးမပြတ်ရဘူးဒါဝိရဲ့မျိုးစက်မှာမင်းမျိုးမပြတ်ရဘူးထာဝရကာလသည်တိုင်အောင်သူရဲ့ပလင်ကိုဒါဝိရဲ့ပလင်ကိုတည်စေမယ်လို့ဖယားသခင်ကကတိပေးတဲ့အသည့်လောက်တီဖယားသခင်စိတ်ချရတဲ့သူဖြစ်လာတယ်အာဗရာဟံဖယားသခင်ကအာဗရာဟံအပြလူမျိုးတကာကိုကောင်းကြီးပေးမယ်ဆိုတဲ့ကတိ ရေရတဲ့အထိသူတို့တတ်တာတွေမှာကောင်းချီးခံစားလာရတယ်ဝိုးဟာလေလုယာညီကိုမောင်တို့ဘုရားခင်ကကျမတို့ကိုအခုစစ်နေတဲ့အရာတွေကဒီကာလအတွက်ပဲမဟုတ်ဘူးဘုရားခင်တာ၍အနာဂတ်မှာကောင်းချီးပေးဖို့ရံသူဖြစ်တယ်ဘုရားခင်ကယုံကြည်လို့ရလာဆိုရေယောစစ်စေးတဲ့အခါမှာကျမတို့ဒီယုံကြည်လို့ရတဲ့သူတွေအဖြစ် だって嫌ないのというで。しばし。てな感じね。嫌がって震ねで。でね、ては親の状態がこう、平らに sensitive ဖြစ်てれ。親の状態が平らに世話望むしてれそういう嫌を。治術じゃああ、親宛てを震ねで。でね、親宛てたのね、かま。便閉ないな。そういう嫌ね、親宛てを震ね。 နိတိအခက်အခဲကြီးကြဲမှာသင်ဘလိုမျိုးဖရာတခင်ကိုဆလကိုင်းသွေးတလေဆိုတော့ကြီးဖရာခေဆစ်နေသင်ဟာယုံကြီးစိတ်ချရာတူဖြစ်တယ်ဆိုရုံဘရာခင်ကအရင်ကထက်တာကြီးကြီးမှာတလေတက်တာထဲမှာပေးလာမှာဖြစ်တယ်ပြောပြပြရစီသင်ဲ့အတူဖရာတခင်ကဒီဘဝတက်တာမှာအလုပ်လုပ်မဲ့အရာကဒီလောက်ပဲမဟုတ်သေးဘူးဖြစ်တယ်ဒီဓမ္မကတာပြီးများဆိုတော့အရာရရှိတယ် This is not the end. ဒီရာဆုံးမဟုတ်သေးဘူး။ဒါအစပဲရှိသေးတယ်။ချိုးရစ်တော့အလေပဲရှိသေးတယ်။တချို့မြန်တဲ့ဘဝကိုအခုအခြေအနေနဲ့မဆုံးဖြတ်ပါနဲ့။ဒီလူကဘတ်တော်ကပြောထားတဲ့အတိုင်းဆုံးဖြတ်ပါ။ဒီလူကဘတ်တော်ကဘာပြောလဲ။ဒီလူကဘတ်တော်ကဘာတွေကတိပေးထားတယ်လဲ။ဒီအရာတွေကသင်ရဲ့အနာဂတ်ဖြစ်တယ်။အခုကာလမှာစိုးရင်ရရရ။အခုကာလမှာခက်ခဲနေတဲ့အရာတွေ အဆောမဟုတ်သေးဘူးဖြစ်တယ်။ဒါဟာဖယားခင် test ထဲမှာဖယားခင်စစ်စစ်ချင်းထဲမှာဖြစ်နေသေးတယ်။ဖယားခင်ယုံကြည်ရတဲ့မှန်နေဆိုရင်တော့အသာမများဆိုကြီးမားတဲ့ကောင်းခြင်းမင်္ဂလာဟာသင်နဲ့သင်မိသားစုတတ်တာချင်းလူမျိုးတတ်တာတွေမှာဖယားခင်ပေးလာမှာဖြစ်တယ်။ I may or can go trust you. ဖယားခင်သင်တို့ယုံကြည်လို့ယာ You can trust God. ဘုရားဝ ର တဲ့ယုံလို့ရတယ်။ Them can God trust you. ဘုရားခင်သင်တို့ယုံကြည်လို့ရတယ်။ခနာတော့ကျမတို့အတူတူပဲစူတောင်းရအောင်။ကျမတို့ရဲ့အတ္တဆက်ခဲ့ရအောင်ပြန်လှည့်ပြီးတော့ဒီနေ့ငါဆိုရဲရည်ရဲများနေရယ်ဆိုဒီနေ့ဘုရားခင်ရှေ့မှောက်မှာကျမတို့ခြာရ မရတ္တတာရဲမှာဖရာစကားနာခံမှုမရှိဘူးဖရာပေးထားတဲ့ခေါင်းဆောင်လေးဝိညာဉ်မိပါတယ်တေဩရှာရီသူတို့ရဲ့စကားကိုကျွန်တော်နားမထောင်မင်းနဲ့ငါလန်းငါလျှောက်မယ်ဆိုရဲအတ္တတိုင်းကျွန်တော်ပြစ်နေခဲ့တယ်ဆိုရဲဒါဟာဖရာကရုံချစ်စိတ်ချလာရတဲ့သူတယောက်ရဲ့အတ္တတာမဟုတ်သေးဘူးဖြစ်ပြန်လေပြီတော့ကိုယ့်ရဲ့အတ္တတော့ပြင်စမ ဒီလိုတည်းတတာတွေမှာဖုရားပေးလာတဲ့အရာတွေဖျောက်ပြယ်မပေးနိုင်သေးဘူးဆိုနေပဲ။ဒါဖုရားကြီးစိတ်ချလို့ရတဲ့တူတောင်မဟုတ်သေးဘူးဖြစ်တယ်။ပြန်လေပြီးတော့ဖုရားကြီးရှေးမှောက်မှာဝင်ချတာ။ ನಿಜ မှငြိမ်ကြီးရဲ့မကြခင်မှာအမေရိကန်နိုင်ငံမှာရှိတဲ့မြန်မာလူမျိုးတွေအတွက်ကြီးမားတဲ့ကောင်းချီးမျိုးကလာဖုရားကြီးပေးတော်မူတာ။ဒါပေမဲ့အဲ့ဒီအတွက်သင်ဟာဖုရားရဲ့နှလုံးသားစိတ်ဝင်စားတဲ့သူဖြစ်လို့ဖုရားရဲ့အလိုတော်ကိုအရာခတ်သိမ်းတရှာတဲ့ မေဂနာငမမေဆွေကကောင်းကြီးများစွာခံစားရပါလိမ့်မယ်မေဆွေကစင်တေဂျီနေလုပ်ငန်းတွေစတဘလိုက်စ်ဖြစ်တဲ့အရာတွေအများကြီးကောင်းကြီးရှိပါတယ်ဒါမဲအဲ့ဒီတဲမှာပဲကျမတို့ရက်သွားလို့မရအဲ့ဒီတဲမှာကျမတို့ရဲ့နှလုံးသားကဝိညာဉ်တော်ကို sensitive ဖြစ်တော့ပဲလေကို့အတွက်ကိုယ်ပဲအသက်ရှင်တဲ့အသက်တာဖြစ်သွားလို့မရဘူးဖြစ်တယ် no no ဒီညကျမတို့ရဲ့အသက်တာဖရားသခင်ရဲ့အလိုတော်ဖရားသခင်ရဲ့နိုင်ငံတော်တည်ထောင်လာဖို့ရဲ့အတွက်တွင်ပြတဲ့စိတ်ဆန္ဒရှိတဲ့သူရှိဖို့လိုတယ်ဒီစကားရောက်ကျွန်တော်တို့နှလုံးသားအတွက်ဖရားရှင်ရှိမအောင်ကိုကြွေးရောက်ကိုယ်ရအဲ့နှလုံးသားမျိုးကျွန်တော်ကိုပေးပါတောက်လောင်တဲ့နှလုံးသားမျိုးပြည့်စစ်ချင်ကိုယ်ရနှလုံးသားကိုတည်တဲ့သူမျိုးပြည့်စစ်ချင်ဟောအရင်တုန်းကလိုရှင်းဥ်မြစ်တာမျိုး නේ ကိုယ်တော့ချစ်ပြီကိုတော့ဘုန်းတော်အတွက်ဘာမစိုးလို့မလဲလူတွေပါပြောပြောလူတွေဘလိုမျိုးမြင်မြင်ကိုတော့တောင်းဆုလာရင်ကိုတော့ပြောလာရင်နာခံမယ်ပြန်ပြီးတော့ပေးမယ်ကိုတော့အတွဲ့ပဲဖြစ်စေမယ်ဆိုတဲ့သူဖြစ်ဖို့ကိုယ့်ရဲ့တန်တာဆက်တယ်တော့ဩရာမရှာခရဝတ်စဲခေလာပါရိတ်သူဂျေရာမစဲရီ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 ဩရာမဘာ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  শিরা খেরাবা খে র বা ওলা আমার রে ছালা ও আমার রে ঠে রিমান দার বউন্ডে রে বৌ শেখা রামা শা ঠালা মার রে আমরা কে তুমি কাউজি পেয়েলে সুটাও ကိုယ်ရောကိုရရဲ့တာသမိတွေရဲ့အသက်တာထဲမှာအဖခက်ခဲမှုတွေနဲ့အခုကာလမှာကြုံတွေ့နေရရဒုတွေ။ဒါပေမယ့်ကြောင်းကြည့်ပေးလေဆူတောင်းပါလေ။တို့ရဲ့ဒီနေရာမှာပဲရပ်တန့်သွားမှာမဟုတ်ပါဘူး။ဘယ်လိုပဲခက်ခဲပါစေဆက်လက်ပြီးတော့ကိုရောကိုတို့တို့ကမျော်လင့်စေဖြစ်ပါလေ။ ကိုယ်တော့အတွဆက်လက်မတည့်ရဲ့စေဖြစ်ပါတယ်။တခါတည်းမှတို့မတည့်ရတဲ့အခါမှာကိုရောအင်အားတော်မှမရှိတော့ပါဘူး။ဒါပေမဲ့ကိုရောအတွဆိုပြီးတော့တို့ဟာဆက်လက်ပြီးတော့ကိုရောကိုမစွန့်ပစ်ဘဲနဲ့မတည့်ရနေတဲ့သူတွေဖြစ်ပါတယ်။ဖခင်ကြီးတို့တွေကိုခွန်အားပေးတော်မူပါ။တို့ကိုဆက်လက်ပြီးတော့ကိုရောကြီးစွာသောကိုရောရဲ့ကိုဒီနေ့ကယူနာတော်နဲ့ကိုရောရဲ့ခြေဆုတော်အနန္တတော်မူပါ။အဖဖခင်တခင်ဒါပေကြီးမှာစွာသောအမှုများတို့ရဲ့လက်တော်ထဲမှာဖခင်တခင်အနန္တတော်မရှိကြအောင် county ပြေးပါတယ်ဖခင်တို့လက်မလွတ်စေပါနဲ့ဇွေနဘေးချီတဲ့ဒူတွေဖြစ်စေပါဖခင်တို့စိတ်အားကြီးတဲ့ဒူတွေဖြစ်စေပါဖခင်ရဲ့နှလုံးသားကိုကြည်တော်မူဖြေရှင်တော်မူပါကိုတော်သမီးတို့ဆုတောင်းပါတယ်ကျွန်တော်တို့ကို ပက်ရှင်းကိုပြန်ပေးပါကိုရောအတွက်ရှင်ဥမြေတတာကိုပေးတော်မူပါကိုရောနှလုံးသားကိုတိချနေစေတော့ပေါကိုရောအလိုရှိတဲ့အရာအတွက်စုတောင်းတတ်တဲ့သူကိုရောအလိုရှိတဲ့အရာအတွက်လက်တွေ့လုပ်ဆောင်တတ်တော်သူကျွန်ုပ်တို့ကိုဖြစ်စေတော်မူပါ။အိုးဖျားရတဲ့အတွက်တော်တယ်နှလုံးသားအိုးဖျားရတဲ့တိုထီတော်မူပါတကယ်ပဲကိုရောအတွက်နူးညံ့တဲ့နှလုံးသားကိုရောအတွက်ပြင်းပြတဲ့နှလုံးသားကိုရော တော့လောင်းနဲ့အတက်ကြာတွေဖြစ်စေပါမြေရှုဘုရားနာမနဲ့တမီးကောင်းချီးပေးပါれဖာဟိုရာမရှာခလာပါရဲ့ချေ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  give us more ကိုရကျွန်တော်တို့သာ၍အနံပါ trust us more o oh god ကျွန်တော်တို့သာ၍ယုံကြည်တော်မူပါကိုရယုံကြည်တာနဲ့အညသမီးတို့ကိုဟိုထဲ့၍အနန္တော်မူပါအဖဘုရားသခင်တမီးဆုတောင်းပါれ enlarge their territories god တို့ရဲ့ဟိုဒီနေ့လည်းမေကိုချေဝန်းစေတော်မူပါ သူရရဲ့ပိုင်ဆိုင်မှုတွေသူတို့ရတဲ့နိုင်စွမ်းတွေချဲဝင်းစေတော်မူပါသူတို့ကအယဉ်ချင်းရှိတဲ့သူတွေဖြစ်ပါတယ်သူတွေကကောင်းချင်းရှိတဲ့သူတွေဖြစ်ပါဒါပေမဲ့ဒီလောက်ပဲမဟုတ်သေးပါဘူးကိုတို့တာရွေးချဲပေးတော်မူပါအဲ့ဒီတော့ကိုတို့သူတို့ဟာယုံကြည်လို့ရတဲ့လူတယောက်ရဲ့အသက်တာဖြစ်ဖို့ရန်အတွက်ကိုရဲ့အသက်တာကိုပြင်ဆင်တော်မူတွေဖြစ်ပါမိချောင်းသုတောင်းပါတယ်မိတ်ဆွေဒီနေ့ကျွန်မပြောတဲ့တရားဟုတ်အချက်အတင်းတော့နားထောင်ဖို့ကလည်းတရားဟုတ်ရပေမဖြစ်ပါစေနဲ့တင်းဒီဘက်နာကဝင်ပြီးတော့အိုးပြီးသွားတာ မဖြစ်ပါစေနဲ့ဖခင်ကမေဆွေကိုဒီနေ့ယုံကြည်လို့ຢ ारे သူဖြစ်ဖို့အတွက်ကိုကိုကိုဆက်ကရအောင်ကိုကိုကိုဆက်ကရအောင်ရှူတောင်းရအောင်ဖခင်ကပြောပါကိုလိုကျွန်ုပ်ကိုယုံကြည်ပါကျွန်ုပ်ကိုတာ၍အနံပါကိုလိုတာ၍အနံချင်သေးတယ်ဆိုတော့ကျွန်ုပ်ယုံကြည်တယ်လို့ဆက်ကရအောင်ဒါနဲ့အာရနဲ့အဲဝကွန်ညဒီတခုလုံးကိုဖခင်အဲ့တယ်လို့ပဲတင်းလက်ထဲမှလည်းကြေးဇောတော့အခွင့်ရေးတွေဖခင်အနံလာမှဖြစ်တယ်။ဖခင်ကအနံမို့ရင်တော့လူတွေကိုရှားနေတာဖြစ်တယ်။ ချေလိုလူတွေအော်ဒါဝိတ်လိုလူတွေယေရှုလိုလူတွေပေါလုလိုလူတွေအန်နံလိုရမယ်ပုပ်ကိုတွေကိုရှာနေတာဖြစ်တယ်ကိုတောကိုပဲ සේ ဝန်သားကိုယ့်မိသားစုတွေပဲ සේ ဝန်သားတွေတွေရှာနေတာမဟုတ်ဖခင်တပါမစုံလို့မဲ့ဆွေတွေရှာနေတာဖြစ်တယ်အန်နံမှာ ပြောပါကိုယ်တို့ကျွန်တော်ကိုတဝေးအန်နမှာဩရမရှိခလာမရဲသေးသေးသေးရာပါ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 ကိုယ်တို့ကျွန်တော်ကိုတဝေးအန်နမှာကိုယ်ဘုန်းတော်အတွက်တဝေးအန်နမှာကိုယ်နာမတော်တော်ရဲ့အန်နမှာအိုးမြကြီး့မှာကိုယ်ရစ်တော်ကြီးမတဲ့အမှုတွေကိုလုံးဆောင်နိုင်လို့တို့ပြကိုယ်တို့ကျွန်တော်ကိုအန်နတော်မူပါဩရမရှိခလာမရောပိုပိုပိုရဲသသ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 ခက်ခဲရင်လည်းမဖြစ် အဲ့ ਨੇ အချိန်နေမှာလဲပဲ။အိုးကိုတော့လူတွေကမကြင်လဲပဲ။လူတွေကအာမပိန်လဲပဲ။ကိုတော့အတဆတ်သစ္စာရှိတဲ့သူတွေဖြစ်စေတော်မူပါ။ခန္သာမဆောခေါရီယာဘဘန်ဒဲလာမရှားထာ။ရေတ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 ေ။ဒီနာမလေးနိုင်တဲ့အရာတွေနဲ့ကြုံနေရရဆိုရင်ဘုရားခင်ကပြောရိဟိုးလောင်းဆလပီတော့ငါ့ကိုကင်ဆယ်ထားပါ။လက်မလွတ်နဲ့ ငါအဲ့တဲ့အတူရှိမယ်ငါသိ ን ကိုကောင်းချီပေးမယ်လာမရတဲ့တဲ့ဒါပေမဲ့ခဏဆက်လက်ပြီးတော့ကင်ဆွဲပါဆောက်ပါခဏဆက်လက်ပြီးတော့ငါအတမတရက်ပါငါရဲ့အချိန်ရောက်ပါငါသိ ን ကိုထိုကာလမှာအောပွေရတာဒီကြီးမားတဲ့အရာတွေနဲ့အံ့နံတယ်အခုချိန်မှာနေတယ်လို့ခံစားရတဲ့အရာတွေအခုချိန်မှာအလုံးမလုံးသိဘူးလို့ခံစားရတဲ့အရာတွေအလုံးမလုံးတော့မဟုတ်သာ၍ကြီးသောကောင်းချီမျိုးလားသိ ን ကိုငါအံ့နံမှာဖြစ်ခရမရှာသလာမ ဖယားတိုင်အဲ့နံတော့ပတ်တာအောပွေရအဲ့နံလို့ရတော့သူဒီကောင်းချီးပေးလို့ရတော့သူဖြစ်စီတယ်ဒီနေ့တည့်ရတဲ့တတ်တာ रे မှာယေရှုခရစ်တော်ကိုမိမိရဲ့ကဲတန်ပိုင်ရှင်ဖြစ်တဲ့လက်မှတ်ခံရသေးဘူးဆိုဒီနေ့ကလက်ခံမှုရန်တော့အကောင်ဆုံးချင်းဖြစ်တယ်ယေရှုကတည့်ရတဲ့တတ်တာကိုဒီနေ့ပြောင်းလဲစေတဲ့တည့်ရတဲ့တတ်တာကိုအမင်္ဂလာကနေမင်္ဂလာဖြစ်စေတဲ့သူတည့်ရတဲ့တတ်တာဖယားတိုင်ယုံကြည်လို့မရတဲ့သူကနေယုံကြည်လို့ရတဲ့သူဖြစ်စေတဲ့သူက ယေရှုခရစ်တော်ပဲဖြစ်တယ်။ဒီနေ့တဲ့အပြစ်တွေအလုံးစုံကိုကားတိုင်းမက်ဆေ့ချ်ပေးပြီးတော့ရောင်မြောက်သေးနေ့မှာရှင်ပြန်ထမြောက်တဲ့ထိုယေရှုခရစ်တော်ကိုသင်တဲ့တားလေးမှာနေရာပေးခြင်းနဲ့ယေရှုကိုမိမိရဲ့ကေဂျင်ပန်ရှင်းစေအပြစ်죄ဝှွေ့죄အလုံးကိုဆက်ပေးတော်သူအဖြစ်လက်ခံခြင်းလို့ဆိုပြီးဒီနေ့ဒီမှာနောက်ကနေလိုက်ပြီးလှူဒါန်းတာ။တခေယေရှုခရစ်တော်ဘုရားကျွန်တို့ရဲ့အသက်တာကိုကိုတို့ရဲ့လက်တော်တွေမှာအပ်နှံပါတယ်။ကျွန်တို့ရဲ့အပြစ်များကိုခွင့်လွှတ်တော်မူပါ ကျွန်ုပ်ကိုတန့်ရှင်းစေပါကိုရောဘုံတော်အတွက်တန့်ရှင်းနိုင်တော်သူဖြစ်စေလိုမူပါကျွန်ုပ်ရဲ့အပြစ်များကိုခွင့်လွှတ်ပေးလျက်ကျွန်ုပ်ကိုဖြောင့်မတ်တော်သူတန့်ရှင်းတော်မူဖြစ်စေတော်ချာယေရှုတမရေကိုရောဘုံတော်အတွက်အသုံးပြုပါယေရှုဘုရားနာမ၌စကအန်လျက်စုပေါင်းပါ၏အာမင်အာမင် เยซูတနဲ့ယေရှုဖျာချမတဲ့အသက်တာအတွက်အတ္တတချမစူတံပိဂျေနေ။အောဖျာတ်ကေတိနိတူရီအတ္တတာရဲမှာဖျာတ်ကေချန်ကလီလာရဲကောင်းချီးမင်္ဂလာရီခံစားရတဲ့သူဖြစ်စေပါ။ယေရှုခရစ်တော်ကိုယုံကြည်တဲ့လေကန်စာဘဝမှာဘေတော်မှာတူတဲ့အတ္တမှာရှောက်လန်းနိုင်သောသူများဖြစ်လာစေတော်မူပါ။အံ့ဩဝေယာဖျာရဲ့ကောင်းချီးအံ့ဩဝေယာဖျာတကေစကားတော်ကိုနာခံနိုင်သောသူတွေဖြစ်ပါစေ။ ကောင်းကြီးပေးနဲ့ဆူတောင်းပါလေဒီနေ့တဲ့တော့မှမကျမ်းမာတဲ့နေရာတွေရှိတဲ့ဆိုရင်ခန္ဓာကိုယ်ပေါ်မှာလက်တင်ထားစီခြင်းနဲ့ကျွန်မဆူတောင်းပေးခြင်းနဲ့ယေရှုခရစ်တော်ရဲ့ခံခဲ့ပြီးတော့တန်ချက်တော်နဲ့အပြည့်တရာကျမ်းမာသောသူဖြစ်တဲ့ဒီနေ့သင်တို့အရာကိုယုံကြည်မယ်ဆိုယုံကြည်ဒီနေ့ညီသေးရတဲ့အတ္တားလေးမှာဖြစ်လာမယ်လက်တင်နာပါတဲ့မကျမ်းမာခြင်းပေါ်မှာကောင်းကြီးပေးပြီးဆူတောင်းပေးခြင်းဖရားတကယ်ဒီလူရဲ့အတ္တားလေးမှာမကျမ်းမာတဲ့အရာရှိယေရှုဘုရားနာမနဲ့ဒီကောင်းကြီးပေးပါれ ယခုမှချမ်းမာခြင်းတောရနီယာယူတော်မူပါလမြောက်စေတော်မူပါချမ်းမာစေတော်မူပါဝိညာဉ်တော်ဆံသတော်မူလျချမ်းမာခြင်းနဲ့သူရဲ့အတ္တတော်ပြည့်လေးပြည့်စုံစေပါမိကြောင်းကောင်းချီးပေးလေးဆုတောင်းတဲ့ခါမှာယေရှုနာမ၌ဆုတောင်းပါ၏ဖာအာမင်ဟာလလူယာကိုခနာဖန်ဆင်းကြီးပါဖခင်ရဲ့အိုးဘယမိတ်ဆွေချမ်းမာစေတဲ့ယောမိတ်ဆွေမြင်တွေးရမှာဖြစ်တဲ့ ဖျာကံတ Get. ဲ့မြေကျေဇုတနဲ့တင်းမချီရှုနေတဲ့သာသမိတယောက်ချင်းစီတိုင်းဟာဖျာကေချစ်တော်သူတွေဖျာဒီမြာသောသောအရာတွေအံ့နံချင်သောသူတွေဖြစ်တော့ကျကျေဇုတော်ကိုချီးမွမ်းပါတယ်ဖျာကံဟာသူတို့ကိုပေးထားတဲ့ဂတိတော်တွေဟာအပေမြောက်ချင်းမြတ်တီကိုတမီးတို့ဒီទីနိုင်မှမြည်အကြောင်းတမီးတို့ညံ့ညက်စိအလဲကိုလင်းစေလို့မှာကိုရောတမီးတို့ဟာကိုရောရဲ့အလိုတော်ကိုတည်ပြီးလိုက်ရှောက်ခြင်းအပြင်ဒီမြေကြီးမှာ နိုင်ငံ့တို့ထောင်စီတော်သူများဖြစ်စေဘုရားသခင်ရဲ့ရှိမှနာမအစ်ဆုံးတော်မယ့်ပါအာမင်အာမင်ဟာလေလုယာဂျေစုတင်လေအရောက်ချင်းစင်ကိုဘုရားသခင်ကောင်းကြီးပေးပါစေဘုရားသခင်များစွာသောအရာတွေကိုမိတ်ဆွေရဲ့အသက်တာမှာအဲ့လန်လိုရတဲ့သူတွေဖြစ်ပါစေလို့ကျွန်မအထူးပဲဆုတောင်းပေးပါတယ်မိတ်ဆွေနဲ့မိတ်ဆွေအသင်းတော်ရဲ့အသက်တာဟာဘုရားသခင်သာ၍အဲ့လန်နဲ့အစဉ်တော်တန်ဖန်ဘုရားသခင်သာ၍အဲ့လန်နဲ့အသက်တာ